အားလုံးကိုမင်္ဂလာပါလို့ယေရှုနာမ၌နှုတ်ဆက်ပါရယ်ဖျာသခင်ရဲ့ကျေးဇူးနဲ့ဂရုဏာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးကျွယ်ဝချမ်းသာခြင်းထဲရောယေရှုခရစ်၌ပို့ဆောင်ပေးနေသောနှုတ်ကပတ်တော်သည်ဟူသောသမာကျမ်းစာကိုဒီကနေ့ဥပုသ်စာပေသင်ခန်းစာများအဖြစ်လေ့လာတော့မှာဖြစ်ပါရယ်ဥပုသ်စာပေသင်ခန်းစာကတော့ဂလာတိဩဝါဒစာထဲကဧဝံဂေလိတရားဆိုတဲ့ဒီစာအုပ်၄ရဲ့သင်ခန်း
ောင်းနေကြတဲ့လေလာသူများယုံကြည်သူများနဲ့အသင်းသူအသင်းသားများကိုကျေးဇူးတင်တဲ့အကြောင်းနင်တို့ရဲ့နားထောင်ပေးခြင်း share ပေးခြင်း like ပေးခြင်းနဲ့ comment ပေးခြင်းများအားဖြင့်ဒီနှုတ်ကပတ်တရားဟာလူတွေစီမှာမြောက်များစွာစီမှာရောက်ရှိနေတာဖြစ်တဲ့အတွက်ကြောင့်နင်တို့ကိုအထူးကျေးဇူးတင်ကြောင်းနင်တို့နဲ့ဆိုင်တဲ့နင်တို့ရဲ့မိသားစုနင်တို့ချစ်တော်သူများအားလုံးဖခင်သခင်တာ၍တာ၍အသုံးပြုပြီးကောင်းကြီးပေးပါစေလို့ကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းပေးခြင်းပါတယ်ဒီကနေ့သင်ခန်းစာကအင်မတန်မှအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တယ်အဲ့တော့ဒီအချိန်တိုင်းလေးမှာတန်ရှင်းသောဝိညာဉ်တော်ကသင်ကို၎င်းကျွန်တို့ကို၎င်းပြုပြင်ပေးဖို့ပြင်ဆင်ပေးဖို့ကျွန်တော်နှလုံးသားတွေကိုနှုတ်ကပတ်တရားကိုကြားတဲ့အခါမှာစိတ်နှလုံးခိုင်မာခြင်းမရှိဘဲနဲ့ကြားတဲ့အတိုင်းအသက်ရှင်နိုင်ဖို့အတွက်ကျွန်တော်ကိုတော်၎င်းသင်ကိုတော်၎င်းပြင်ဆင်ပေးဖို့တန်ရှင်းသောဝိညာဉ်တော်ကိုဆုတောင်းခြင်းအဖြစ်ဖိတ်ခေါ်ကြပါစို့အသက်ရှင်၍သားသမီးတို့ကိုချစ်တော်မူသောဘုရားကိုရောပြင်ဆင်ပေးသောယနေ့အချိန်အားဤအတွက်ကိုရောကိုထူးခြေစွတင်ပါ၏ယနေ့ကြားနာရမယ့်နှုတ်ကပတ်တော်ဂလာတိဩဝါဒစာထဲကဖြောင့်မတ်ခြင်းတရားယုံကြည်ခြင်းမှလာတဲ့အကြောင်းဒီကနေ့လေ့လာတော့မှဖြစ်ပါတယ်ထိုယုံကြည်ခြင်းဒီကိုရောပေးသောလက်ဆောင်ကိုရောသာလင်ဖြစ်ပါတယ်အဲ့ဒီအတွက်သားသမီးတို့ကောင်းမွန်စွာနားလည်နိုင်ဖို့အချိန်နာရီမှာတန်ရှင်းသောဝိညာဉ်တော်သည်ဤနှုတ်ကပတ်တရားကိုကြားနာသူအယောက်စီတိုင်းနားထဲနှလုံးသားထဲ၌အနက်ဖွင့်ပေးပါမည်အကြောင်းဤနှုတ်ကပတ်တရားအပြင်အယောက်စီတိုင်းကိုကိုရရှင်စကားပြောပါမည်အကြောင်းနာခံတတ်သောယုံကြည်ခြင်းကိုအယောက်စီတိုင်းအားဤအချိန်နာရီမှာစား၍ဝေဒနာပါမည်အကြောင်းသခင်ယေရှုနာမတော်မြတ်၌အလွန်ယိုသေးစွာဖြင့်ဆုတောင်းဆက်ကပ်ပါရပါဘုရားအာမင်ကျေးဇူးတင်ပါတယ်ကျွန်တော်ဒီကနေ့တွေ့တဲ့အလွတ်ကျမ်းချက်ကျွန်တော်ဒီကနေ့ဖတ်ရမယ့်အလွတ်ကျမ်းချက်ပဲမှာတွေ့ရလဲဆိုတော့ဂလာတိဩဝါဒစာခန်းကြီး2အငယ်20ထဲမှာတွေ့ရပါတယ်ကျွန်တော်အလွတ်ကျမ်းချက်လို့တာပြောပါတယ်အလွတ်မရတာအများကြီးဖြစ်ပါတယ်ဒီကျမ်းချက်လေးကတော့အားလုံးအလွတ်ရစေချင်ပါတယ်ကျွန်တော်လည်းအလွတ်ကျက်ထားပြီးသားဖြစ်ပါတယ်လွန်ခဲ့တဲ့4 5နှစ်လောက်တုန်းကကျွန်တော်ကျက်ထားတာဖြစ်ပါတယ်အဲ့ဒါကျွန်တော်ရအောင်မလားတော့မသိဘူးနည်းနည်းရွတ်ကြည့်ရအောင်ဂလာတိဩဝါဒစာခန်းကြီး2အငယ်20ငါသည်ခရစ်တော်နှင့်အတူလက်ဝါးကားတိုင်းမှာအသေးခံပြီးသို့တော်လည်းအသက်ရှင်သေး၏ထိုလို့ဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ကိုယ်ခန္ဓာ၌ယခုငါရှင်သောအသက်သည်ဖျားသခင်သားတော်ကိုယုံကြည်ခြင်းအဖြင့်တည်၏သားတော်သည်ငါကိုချစ်၍ငါအဖို့ကိုစွန့်တော်မူ၏ကျွန်တော်ဒီနှုတ်ကပတ်တော်ဆက်လက်ပြီးတော့ရှင်းပြတော့မှာဖြစ်ပါတယ်ကျွန်တော်ဒီကနေ့လေ့လာသွားမယ့်ဂလာတိကျမ်းကတော့ဂလာတိခန်းကြီး2အငယ်15ကနေ21ထဲကိုကျွန်တော်လေ့လာတော့မှာဖြစ်ပါတယ်အထူးသဖြင့်15အခန်းငယ်15 16ကိုအထူးလေ့လာတော့မှာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့ဖြစ်နိုင်ရင်ကျမ်းစာအုပ်နဲ့တကွအချင်းအစဉ်ပြင်ပေါ့နော်ကျမ်းစာအုပ်နဲ့တကွကျွန်တော်နဲ့တူတူလေ့လာစီချင်ပါတယ်ကျွန်တော်ဒီနေ့လေ့လာမယ့်ထဲမှာဂျူးတွေကဖျားသခင်ရဲ့ရွေးချယ်တော်မူသောလူမျိုးဖြစ်ပြီးသားပြီးတော့ပညတ်တော်အကြောင်းသိပြီးသားလူတွေဖြစ်တယ်ဆိုတော့ဂျူးတွေကပညတ်တော်ကြောင့်ကယ်တင်ခြင်းရပြီးတော့ဒါမှမဟုတ်ဖြောင့်မတ်ခြင်းရပြီးတော့တပားအမျိုးသားတွေကတော့ယေရှုခရစ်ကိုယုံကြည်ခြင်း၌သာလျှင်ယုံကြည်လို့သာသူတို့တွေကဖြောင့်မတ်ရသူရောက်တယ်လို့အဲ့လိုကြွားခြားချက်ရှိသလားဆိုတာတစ်ခုပြီးတော့သူတို့ရတဲ့ဖြောင့်မတ်ခြင်းကတူညီမှုရှိသလားဆိုတဲ့ဟာအဲ့ဒါကျွန်တော်တို့လေ့လာမှာဖြစ်ပြီးတော့ဖြောင့်မတ်ခြင်းရဲ့အခြေခံသဘောတရားကအတူတူပဲလားဆိုတာကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်ပြီးတော့အခါအားလျော်ဆိုတော့ကျွန်တော်တို့ထင်မိတာကယုံကြည်ခြင်းနဲ့အကျင့်ဟာ 50-50 အဲ့လိုကျွန်တော်ထင်မိပါတယ်ကျွန်တော်တို့ဒီနေ့ပြောပြချင်တာကယုံကြည်ခြင်း 99.99% ပြီးတော့အကျင့်က 3.3% ဆိုရင်ဖြောင့်မတ်ခြင်းရှိမလားဆိုတဲ့ဟာကျွန်တော်အနေနဲ့ကြည့်ကြည့်အောင်ကျွန်တော်တို့
အခါအားလျော်စွာဖြောင့်မတ်ခြင်းရဖို့အတွက်ယုံကြည်ခြင်းတစ်ခုထဲမှဟုတ်ပဲအကျင့်ကလေးပါမှဆိုတဲ့ဟာကျွန်တော်မြဲတမ်းကောင်းထဲမှာရှိတဲ့အရာထင်တဲ့အရာပြီးတော့ဆွဲနေတဲ့အရာဖြစ်ပါတယ်တနင်္ဂနွေနေ့ကောင်းစဉ်တွားကြပါစို့ဖြောင့်မတ်ခြင်းအရေးပြတနာဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ဂလာတိဩဝါဒစာအခန်းကြီး2အငယ်15ဆက်6ကိုကျွန်တော်တပြိုင်တည်းထဲဖပြချင်ပါတယ်သူတို့ဒီပညတ်တ
အပြစ်ထင်ရှားသောတပါးအမျိုးသားမဟုတ်ပဲဇာတိအမျိုးအပြင်ယူရလူဖြစ်သောငါတို့သည်အမှန်တည်တည်နှင့်အညီပညတ်တရားဤအကျင့်အပြင်ဖြောင့်မတ်ရသောမရောက်ခရစ်တော်ကိုယုံကြည်ခြင်းအပြင်ဖြောင့်မတ်ရသောရောက်ခြင်းငါတို့ပင်ယေရှုခရစ်ကိုယုံကြည်ကြပြီအကြောင်းမူကားပညတ်တရားဤအကျင့်အပြင်အဘယ်သူမြဖြောင့်မတ်ရသောမရောက်နိုင်ရဆိုပြီးတော့ရေးထားပါတယ်ဒီကျမ်းစာလေးကတော့နော် နားလည်မှုလွဲနိုင်တဲ့ကျမ်းချက်လက်တစ်ခုဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကျမ်းချက်ကိုကြည့်တဲ့အခါမှာလူတွေကဥပုပ်အကြောင်းပဲလာလာပြီးတော့စဉ်းစားမိပါတယ်ဒါပေမဲ့ကျွန်တော်ဒီကနေ့လေ့လာသွားမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့တိထားဖို့တစ်ခုကအခန်းငယ်15အင်္ဂလိပ်မှာဆိုရင်အခန်းငယ်15ကဘာအကြောင်းရေးထားတယ်လဲဆိုတော့အပြစ်ထင်ရှားသောတပါးအမျိုးသားမဟုတ်ပဲ ဇာတိအမျိုးအပြည့်ယူရလူဖြစ်သောငါတို့သည်လို့သူကရေးထားပါတယ်ဒီနေရာမှာအပြစ်ထင်ရှားသောလို့ရေးတဲ့စကားလုံးကိုကြည့်မယ်ဆိုရင်တပါးအမျိုးသားတွေကတအားအပြစ်ရှိနေတာကိုပြောနေတာလားလို့ထင်เสียရှိပါတယ်ဒါပေမဲ့ရှင်ပေါလုအနေနဲ့ဒီစာကိုရေးတဲ့ရည်ရွယ်ချက်ကသူပြောချင်တဲ့အကြောင်းအရာကဘာလဲဆိုတော့တပါးအမျိုးသားတွေကသာမန်အပြစ် အသက်ရှင်သောဖယားကိုမတိသေးတဲ့လူတွေဖြစ်တဲ့အတွက်ကြောင့်သူတို့ကိုအပြစ်ထင်ရှားသောသူဆိုပြီးတော့သူဖွဲ့နှွဲထားတာဖြစ်ပါလေပြီးတော့တစ်ဖက်မှာယူဒလူတွေဖြစ်တော်လို့ပြောတဲ့အခါမှာသူပြောချင်တဲ့သဘောတရားကပရိညာအားဖြင့်တော်၎င်းဖယားသခင်ရဲ့ဂတိတော်အားဖြင့်တော်၎င်းတန့်ရှင်းဖို့ရန်ခေါ်တော်မူခြင်း၌တော်၎င်းဖယားသခင်ရဲ့ဆက်ဆံတဲ့နေရာမှာ ဒီယူဒလူမျိုးတွေကဖယားရဲ့တီးတန့်ရွေးချယ်တော်မူသောလူမျိုးဖြစ်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒီအရာကိုပေါလုကပြောပြနေခြင်းဖြစ်ပါတယ်ဆိုတော့ဒီနေရာမှာသူ့ရဲ့ point ကဘာလဲဆိုတော့တင်းနဲ့ကျွန်တော်အနေနဲ့အခါအားလျော်စွာကျွန်တော်တို့ကခရိယန်ဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာကလူတယောက်ယောက်ကဖယားစီမှာဆုတောင်းမယ်ဆိုရင်သူနောင်သားရချင်းအားဖြင့်တော်၎င်းတစ်ခုခုသူဆုတောင်းတယ်ဆိုရင် ကျွန်တော်တို့ခရိယန်တွေထက်သူတို့ကိုပို့ပြီးတော့ဖယားကထူးမှာမဟုတ်ဘူးဆိုတဲ့ခံယူချက်မျိုးသူတို့ကိုပို့ပြီးဂယုဆိုင်မှာမဟုတ်ဘူးဆိုတဲ့ခံယူချက်မျိုးသူတို့တွေကဖယားကိုမသိတဲ့လူပဲဆိုကျွန်တော်တို့ရဲ့ ignore လုပ်တဲ့ပုံစံမျိုးအဲ့ဒီခံယူချက်မျိုးသူတို့မှာရှိနေတာကိုပေါလုကပြန်ပြီးပြောပြနေတာဖြစ်ပါတယ်ကျွန်တော်တို့အခါအားလျော်ဆိုအဲ့လိုထင်တတ်ပါတယ်တကယ်တော့ကျွန်တော်တို့ခရိယန်ဖြစ်တာနဲ့ဖယားသခင်စီမှာချင်းကပ်ချင်းဟာ ခရိယန်ဖြစ်လို့ဖယားစီမှာပိုပြီးတော့မျက်နှာသာရတဲ့အခွင့်လုံးဝမရှိပါဘူးအဲ့လိုပဲဂျူးဖြစ်လို့ဖယားစီမှာပိုပြီးမျက်နှာသာရတာမရှိဘဲနဲ့ gentle မဟုတ်လို့တပါးအမျိုးသားမဟုတ်လို့ဖယားစီမှာချင်းကပ်တဲ့နေရာမှာဖယားစီမှာတာရွေမျက်နှာသာမရဘူးဆိုတာလုံးဝကျမ်းစာအရာမာယွန်းတဲ့အရာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီရှင်ပေါလုကဒီအကြောင်းဘာဖြစ်လို့ပြောတယ်လဲဆိုတော့နည်းနည်းလေး အပြီးခဲ့တဲ့သင်ခန်းစာပြန်ကြည့်မယ်ဆိုရင်အငယ်16လောက်မှာကြည့်မယ်ဆိုရင်သူ့အနေနဲ့ရှင်ပေတရုကိုဒီစာကိုဒီစကားကိုပြောနေခြင်းဖြစ်တယ်ဆိုတော့တွေ့ရတယ်ဆိုတော့ရှင်ပေတရုကတပါးအမျိုးသားတွေနဲ့စပွဲဝိုင်းတစ်ခုမှာအတူတူစားနေတဲ့အချိန်မှာယေရုရှလင်မြို့ကရှင်ယာကုပ်စီကနေလာတဲ့လူတွေလာတဲ့အချိန်မှာရှင်ပေါလုကရှင်ပေတရုက ဒီလူတွေကိုရှောင်ခွာရှောင်ဖဲရှောင်ဖဲလှုပ်လိုက်တာကိုအကြောင်းပြုပြီးတော့ရှင်ပေါလုကပြောတဲ့စကားဖြစ်ပါတယ်ဆိုလိုတာကသူကအဲ့လိုလှုပ်လိုက်တဲ့အတွက်ကြောင့်တပါးအမျိုးသားတွေကခရိယန်ဆိုတဲ့နေရာမှာ second class ဒုတိယအတန်းစားခရိယန်များဖြစ်လာတဲ့ပုံစံမျိုးသူတို့ရဲ့ဆက်ဆံရေးကဖြစ်စေပါတယ်ခရိယန်မှာပထမအတန်းစား VIP second ဒုတိယအတန်းစားဆိုတဲ့အရာမျိုးခရိယန်မှာမရှိဘူးခရစ်တော်၌လည်းမရှိဘူး အဲ့ဒီအတွက်ပေတရုရဲ့အပြုအမူဟာမရှိတဲ့အရာတစ်ခုကိုလှုပ်ပြတဲ့အတွက်ကြောင့်ပေါလုကဒါကိုလုံးဝလက်မခံခြင်းဖြစ်ပါတယ်ယူဒလူဖြစ်စေဟေလဒလူဖြစ်စေတပါးအမျိုးသားဖြစ်စေယောက်ျားဖြစ်စေမိန်းမဖြစ်စေလူလူဖြစ်စေနော်ဂျွန်ဖြစ်စေအကုန်လုံးဟာယေရှုခရစ်၌တည်နေတဲ့ဖြစ်တယ်
အဲ့ဒါကိုရှင်ပေါလုကတေတေချာချာပြောပြနေခြင်းဖြစ်တယ်တနည်းအားဖြင့်ရှင်ပေါလုကသူပြောနေတာခုနကသူပြောနေလူတယောက်ကဖြောင့်မတ်ရရတာပြည့်ညက်တရားကြောင့်မဟုတ်ပြည့်ညက်တရားကြောင့်မဟုတ်လို့သူပြောလာတဲ့အခါမှာပေါလုကပြည့်ညက်တရားကိုမုန်းသီးလွန်းလို့ပြောနေတယ်ဆိုတာအမျိုးမဟုတ်ဒီကနေ့မြောက်များစွာသောတရားဟောဆရာတွေကတော့ဒီပြည့်ညက်တရားကိုမုန်းလို့ပြောနေတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့ပေါ
Bolu Kuranga, Pinyat the Yago, Sound Shaw Nida, Luthia Pibare, Pinyat the Ya Sound and Lunet, Tibiso and Tua, Detime at the Shin, as well as you know, Jansaya, Tautalo Yaba. Surura Pinya Sound Chin and Massound Chema, Tunin at Bama Pietanamashu. Do do ye Pietanaga Barraso, Pioma Chin the Yaha, Pinyat the Yagani, Larello, Dudo, a tweet him at Chin Nidaya, Dudo ye action, Dudo ye a pew a muma, Dweeny de Yago, Duga Dago, Swoying that Pieter. Dilo, land, luem, toame, so ye. Lurega, get in chin, da mamma, and pyama chin the yago. Go a chin chong, toza, you low yara, you ten la mago, poluga, malu, lare, the chow, pioni, chin, pibare. Eri the chow, pyama chin, so there's a galongo. No chance at emma, chia, kata, oh, loma. Nazan emma, tonging, to yabare. Dinyama, not the hu, janon in a lue, mataz, matazi, not the hushibare. The majanza, a chow, she there. The mahonjan, tonsa, go, hushib, the matijan, a second, a hushibare. So the mahon, tonsa, con, she the lumiwe. The matijan, tema, pyoma chin, so there's a galomuga, tonsa, and a macojin, babare. The matijan, na second, a hushi the lumiwe. Shem polu the yautega, the pyoma chin, so there's a galone, but the bitu yita, na second, a hu, shibare. Digalati Owara sa tema. Shitching, Barbare. The shitching tema, Makuna General Pata Galati Owara sa kanji, nitting a sang, I set out tema. Leging, Barbare. Myama Lujaro Najing, Shinibare. Myama Gabilu Bada Pianilo Najing, Pitwale Romativu. Ingling man, Leging, a shibare. Eh, the jong, General Papilo di Sagalongo, a ye the genet and opioni at the lesoro. Bolu and in it, the Pyama Chinsore a yago. Gong gong mumu, shim piani that jong. Johashin, Bolu the Yote, Pioni, Zagare, Mapare, a Jango, General Piopia Chin, a Pibare. Eri to a Kuna, General Piotadalo, Beshin, Boluga, dear Jango, Piopia Nichinga, Penyago, Molo Mopen, Pioma Chin, Bega, La the Lesura, Mimount Topia Chino Pite. Eri to Jang, D Sagalon Pite, Pioma Chinso is a Galonga, the Gero Eri Ketonga, Duro Yon Tones of Galon the Hupibare. Benyama Don the Lesura, a bit that the Yau Yau. No, Yazoo Mugu, Julun, Pita, the Yau Yau, see in Denyama, don't you the Sagalon Pippa. Eddie Sagalonia, a dape, ma, Barry Pada Lesoro, Pit Dan Chama Chen, Uboma, Ludiauga, Ludiau, that there so ye. Ya, do go, tete the Jumpo Yame, Senet, Damam Hoy, do go, a Pimu the Cuckoo, Daman Pimu the Cuckoo, so ye, Jane Dan Seca, a Sadapin, she may so ye. D Jane Dangani, D tete the Jungani, D. Lewaga rain, Poma te yame, a pim yugani, Luce subido, do ye Titan a pigani, Luchingo, Pioma chino corre, a doan no don't tara, do ya barre. Suluraga, Ludio Pioma delo, don't like this, so ye. Eri Luha, do can yame dango, do canza yamaluro, bullo, piochen, a pibare. Eri dread, number te duha, quino chin canya dodu. Look, General Piolo Yama Pibare. Number nine in a quinlo layo maca, Uma Lutiauga Lutiago, Tade, Damelu, quinlo lighterson, Dilua, Lutamu, Dabimetua, Quinlo, Chulutta, the formula where she bar. Dabimet, Janza la Pioma Chinsu Reniama, Lutiago, quinlo lightersurane, Eddie Luha, no, a Pimu Chulunago, quinlo chin canya yo maca bene, the calm of a chulun bude. Pyama do do an in it, do a tamachin kaya pita. The knee up in doha, do rosin pita. Saint Lokoyama pita. Eri lu, eri te mate, dome so yen, di lua gongin and yame lu pita. Babilo lesa, do a pyama chin yara go. So do a saint loko kaya pita the jong. Do ha ba gaumugu do mamma loya de, di lu a pillo chin kaya and di lua. Then shin do saint do rosin lo general koyama pita. Eri dread digani. Chodo din or riga, Saint Lutamatare Uma, Saint Peterudo, Saint Johando, no, Saint Medubewabo, Elu Kokanyare Lua, Turoya Tamacheka, Turoya, a chimpoma, Moody Bido Corny Chimpite,
တကယ်တော့ကျမ်းစာအလာလူတယောက်ကိုစိတ်လို့ခေါ်တာကသူ့ရဲ့အကျင့်ပေါ်မှာမူတည်ပြီးခေါ်နေတာမဟုတ်ဘဲနဲ့ယေရှုခရစ်ရဲ့အသွေးတော်အဖြစ်ဖြောင့်မတ်ခြင်းခံရသောသူကိုသာရင်စိတ်လို့ခေါ်တာဖြစ်တယ်ဆိုတာသိရတာဖြစ်တယ်အဲ့ဒါဒီနေ့နားထောင်နေတဲ့မိတ်ဆွေသင်ဟာလဲတကယ်လို့ယေရှုခရစ်ကိုအခုယုံကြည်မယ်ဆိုရင်သင်ဟာ saint လို့ခေါ်တယ်တန်ရှင်းသူသူတော်စင်လို့တမန်ကျမ်းစာကတတ်မှတ်ထားတာဖြစ်တယ်ဖခင်ကတင့်ကိုတတ်မှတ်တာဖြစ်လူတွေတတ်မှတ်တာမတတ်မှတ်တာဒါကတက္ကန္တ ဖခင်ကတင့်ကိုအဲ့လိုတတ်မှတ်တာဖြစ်တယ်ဆိုတော့တည်ခင်းကောင်းလေးကျွန်တော်ပြောပြချင်ပါတယ်ဆိုတော့အဲ့ဒါကိုပို့ပြီးတော့ရှင်းလင်းအောင်ဥပမာတစ်ခုပေးရမယ်ဆိုရင်လက်ဝါးကတိုင်ပေါ်မှာခရစ်တော်တည်တဲ့ခံတဲ့အချိန်မှာလက်ဝဲလက်ရာမှာဓမြနှယောက်သူနဲ့အတူအသေးခံရတာတွေ့ရပါတယ်အဲ့ဒီဓမြနှဦးဟာသူတို့အသက်ရှင်တုန်းမှာခိုးရဲဆိုးရဲတတ်တယ်ဖြတ်တယ်လူတယ်နော် လို့မကောင်းမှုတွေအားလုံးလုပ်တဲ့အတွက်ကြောင့်သူတို့နဲ့ထိုက်တန်တဲ့အယက်ဆက်ဆုံးသောပြစ်ဒဏ်ပေးမှုကလက်ဝါးကားတိုင်းမှာအသေးတက်ခံရတဲ့ပြစ်ဒဏ်ဖြစ်ပါတယ်ဒါကယောမခက်တုံးကသူတို့အဆိုးဆုံးသောပြစ်ဒဏ်ပေးမှုဖြစ်ပါတယ်အဲ့ဒီပြစ်ဒဏ်ကိုခံရတဲ့အချိန်မှာပုဂ္ဂိုလ်တယောက်ကခရစ်တော်ဘက်ကိုလှည့်ပြီးတော့သခင်နဲ့နိုင်ငံတော်တည်တဲ့နေ့မှာကျွန်တော်ကိုအောင်းမိတော်မူပ
ခရစ်တော်ကိုယုံကြည်ပြီးတော့ခရစ်တော်ကိုဒီပုဂ္ဂိုလ်ဟာဖခင်သခင်ရဲ့သားတော်ဖြစ်တယ်ဆိုတော့သူယုံကြည်လိုက်တဲ့အတွက်ကြောင့်သူဝန်ခံလိုက်တဲ့အတွက်ကြောင့်ခရစ်တော်ကဘာပြောလဲဆိုတော့ယနေ့ငါပြောမယ်သင်နဲ့ငါပါဇတိတုပုံမှာတနေ့ရောက်ရလိမ့်မယ်လို့ပြောလိုက်ခြင်းဖြစ်ပါတယ်ဒီညမှာကျွန်တော်အနေနဲ့စကားပြောချင်တဲ့တစ်ခုရှိတာကတော့ခရစ်တော်ပြောတဲ့စကားကအဲ့ဒီနေ့ရောက်
ကကဲကောင်းကင်နိုင်ငံမှာသွားသေးတယ်လို့တခိုးကလည်းအဲ့ဒီနေ့မတည်သေးဘူးဆိုတာရှင်ယောဟန်ထဲမှာကျွန်တော်ဖတ်တယ်ဆိုရင်တွေ့ရပါတယ်အဲ့ဒီအတွက်ကျွန်တော်တို့ပြောချင်တာကဒီတခိုးကတစ်ချက်ကလေးတခွန်းကလေးခရစ်တော်စီမှာတောင်းပန်လိုက်တဲ့အချိန်မှာခရစ်တော်စီကနေချက်ချင်းကယ်တင်ခြင်းအာမခံချက်သူ့ကိုပေးထားတာဖြစ်ပါတယ်ဒီနေ့မှာစဉ်းစားစရာတခုရှိတာဒီတခိုးဟာကောင်းမှုကုသိုလ်တပဲတစ်ချက်မှမလုပ်ရသေးဘဲနဲ့သူဟာသူရောစဉ်လောက်ခေါ်ခံရတာဖြစ်ပါတယ်တကယ်လို့ယောမစ်အထက်ကနေယောမစ်စစ်သားတွေကသူ့ကိုလွတ်ခွင့်ပေးပြီးတော့လေဝါကရိုင်ပေါ်နေဆွဲချပြီးတော့သူ့ကိုသူ့အနာတွေဆေးကြောပြီးသူ့ကိုတကယ်ပကတိလွတ်ခွင့်ပေးလိုက်နေဆိုရင်ဒီလူအသက်တာကဓမြပြန်ဖြစ်မယ်လို့သင်အနေနဲ့ယုံကြည်သလားယေရှုခရစ်ကိုယထားပြီးသားလူဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့တော့လုံးဝဓမြဖြစ်မှာမဟုတ်တော့ဘူးလို့ကျွန်တော်ယုံကြည်တယ်ထို့အဲ့ဒီအရာကိုကျွန်တော်တို့အနေနဲ့သိထားဖို့လိုအပ်တာဖြစ်တယ်သူဟာလေဝါကားတိုင်းပေါ်မှာရတဲ့အရာကသူ့ရဲ့စိတ်နှလုံးပြောင်းလဲခြင်းကနေရတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အသက်တာဟာကြံရှိနေအောင်မယ်ဆိုရင်ဖခင်သခင်အလိုတော်နဲ့အသက်ရှင်မှာပဲဖြစ်တယ်ကျွန်တော်တို့ကအဲ့ဒီတက္ကန္တကိုလေဝါကားတိုင်းကန္တအထိကိုပဲကျွန်တော်စဉ်းစားလို့မရပဲနဲ့နောက်ဆက်တွဲကကျွန်တော်တို့အနေနဲ့ဆိုရင်အခုယေရှုခရစ်ကိုယရတယ်ဆိုရင်ဒီအချိန်မှာပြီးသွားတဲ့ကိစ္စမျိုးပဲအဲ့ဒီ process ကကျွန်တော်တို့အသက်ရှင်နေသေးတဲ့အတွက်ကြောင့်ဆက်ပြီးတော့သွားနေရတာဖြစ်ပါတယ်အဲ့ဒီအကြောင်းကိုကျွန်တော်တို့သိဖို့လိုအပ်ပါတယ်အဲ့ဒီနေရာမှာနောက်တစ်ခုရှိတာကခရစ်တော်ရဲ့လက်ဝဲလက်ရာမှာရှိတဲ့အဲ့ဒီလူနှစ်ယောက်ကဘာကိုပုံဆောင်တယ်လဲဆိုရင်တနည်းအားဖြင့်ကြည့်မယ်ဆိုရင်လူလောကကြီးထဲမှာလူအုပ်စုနှစ်စုပဲရှိတဲ့အကြောင်းကိုပုံဆောင်နေတာဖြစ်ပါတယ်ကျွန်တော်ကဘာပေါ်မှာလူအုပ်စုနှစ်စုပဲရှိတယ်တစုကကယ်တင်ခြင်းရမယ့်အစုနဲ့တစုကကယ်တင်ခြင်းမရမယ့်အစုပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီစုနှစ်စုစလုံးဟာတူတဲ့အချက်တစ်ခုရှိတာကနောက်ဦးစလုံးဟာလက်ဝါးကားတိုင်းမှာအသေးတက်ခံရတယ်လို့ပဲနှစ်ဦးစလုံးနှစ်စုစလုံးဟာဆိုရင်အပြစ်သားတွေဖြစ်ပါတယ်။တေရမဲ့လူတွေပဲဖြစ်ပါတယ်။ဒါပေမဲ့တေရမဲ့အခြေအနေမှာခရစ်တော်ကိုယုံကြည်တဲ့တယောက်ကတော့သာဝရအသက်ရတယ်လို့ပဲဒီကနေ့နားထောင်နေတဲ့ပုဂ္ဂိုလ်ဟာလည်းခရစ်တော်ကိုယုံကြည်မယ်ဆိုရင်နော်ကယ်တင်ခြင်းရတဲ့တခိုးတည်းမြလို့ပဲကျွန်တော်တို့ဟာလုံးဝကွင်းလုံးကျလွတ်ခွင့်ရှိတာဖြစ်ပါတယ်။သူကပူတာလို့ကွင်းလုံးကျလွတ်သွားတာမျိုးဖျားစီကနေဖြောင့်မတ်ခြင်းဆိုတဲ့အရာရတာမျိုးမဟုတ်ပဲနဲ့ဓမြအရာမှာလည်းအတူတူခိုးတဲ့ညမှာလည်းအတူတူမိတ်ဆွေဖြစ်တဲ့ညမှာလည်းအဲ့ဒါဒန်းတူပဲဖြစ်တယ်လောကသားတွေနဲ့အကုန်လုံးဒန်းတူပဲဖြစ်ပါဒါပေမဲ့ဂျေဇုတော်ဘုရားသခင်ရဲ့ကယ်တင်ခြင်းကိုယုံကြည်တဲ့အတွက်ကြောင့်ဘုရားကိုယုံကြည်တဲ့အတွက်ကြောင့်သူဟာလွတ်ခွင့်ရတာဖြစ်တယ်သင်ဟာလွတ်ခွင့်ရမှာဖြစ်တယ်ဆိုတာပြောနေခြင်းဖြစ်ပါတယ်ဒီညမှာနောက်ထပ်တစ်ခုပြောပြချင်တာကအာဗြဟံလည်းဘုရားသခင်ဖြောင့်မတ်တယ်လို့ခေါ်ထားတဲ့ပုံကိုတရားဖြစ်ပါတယ်ဒီတခိုးဓမြဟာလည်းဖြောင့်မတ်တယ်လို့ခေါ်ခံရတာဖြစ်ပါတယ်ဒါဆိုရင်ဒီနှစ်ခုဒီနှစ်ယောက်ကိုနိုင်ရှင်ကြည့်မယ်ဆိုရင်ဘယ်နှစ်ယောက်ကဒီနှစ်ယောက်ထဲမှာဘယ်တယောက်ကပို့ပြီးတော့
ဖြောင်းမှတ်တယ်လို့ကျွန်တော်ခေါ်တဲ့ပို့ပြီးပေးတဲ့လဲလို့တင်ထင်တယ်လေโอเคကောင်းကင်နိုင်ငံမှာဒီနှစ်ယောက်ရောက်ပြီဆိုရင်ဒီနှစ်ယောက်ကောင်းကင်နိုင်ငံနဲ့ဘယ်သူပို့ပြီးထိုက်တန်တယ်လဲတကယ်တော့နှုတ်ကပတ်တော်အရာကျွန်တော်ကြည့်မယ်ဆိုရင်ဒီနှစ်ယောက်စလုံးဟာကောင်းကင်နိုင်ငံနဲ့ပို့ပြီးထိုက်တန်တယ်လို့တယောက်မှမရှိပါဘူးအားပြဟန်လဲသူ့ရဲ့ကောင်းမှုသူ့ရဲ့ယုံကြည်
ပြောင်းမှတ်တော်သူလို့ခေါ်ခိုင်းရခြင်းဖြစ်ပါတယ်နှုတ်ဦးစလုံးရဲ့အခြေအနေဟာအတူတူပဲဖြစ်ပါတယ်အဲ့လိုပြောပြခြင်းအဲ့ဒီတော့ကြောင့်တင်းတင်းကိုတင်းအခါအလျော်ဆိုပညတ်တရားဆောင်ရှောက်နိုင်လို့ဖြစ်စေအလူငွေပေးနိုင်လို့ဖြစ်စေသူတပားကိုကူညီနိုင်လို့ဖြစ်စေမရှိစင်ရဲသားကိုကူညီနိုင်လို့ဖေးမနိုင်လို့ဆေဖို့တဖို့ဆေဖို့နှဖို့ဆေဖို့သုံးဖို့ပေးနိုင်လို့တာသနာကိုစေလွတ်နိုင်လို့
ဖြောင်းမှချင်းရဖို့ဆိုတာဖျားစီရနေအတလွတ်လာတဲ့အရာဖြစ်တယ်ဆိုတာပြောပြချင်ပါတယ်ပြီးတော့ဖြောင်းမှချင်းလို့ပြောလိုက်တာနဲ့အဲ့ဒီပုဂ္ဂိုလ်ဟာနော်ဖြောင်းမှတဲ့လူတွေလို့ဖျားတတ်မှတ်ထားတဲ့လူတွေအုပ်စုထဲမှာအဖွဲ့ဝင်ရတဲ့အခွင့်ရသွားတာဖြစ်ပါတယ်ဖျားလူစုဝင်ရတဲ့နေရာမှာကျွန်တော်နေဥပမာပေးချင်တာရှင်လူကထဲမှာရေးထားတဲ့ပျောက်တော်သူကိုပြန်ကျွန်တော်ပြန်စဉ်းစားကြ
tarisan kai piro te ya ma phit par da myo takin ga la piro tu ko pwe phai piro no pyan la piro ai ma chan tha ga de 96 kaung do do ri ye asu the ma win ya de khwen tu ko pe lai da phit de ai de twet phyao ma chin lo ya lai da ne chan ne 96 kaung ne asu win phit ya de khwen ai da phit ya de khwen phyao ma do tu ne atu de kwa ye twet khwen ya de a khwen ကျွန်တော်တို့မှာရှိတာဖြစ်တယ်အဲ့ဒီအတွက်တခါတည်းဘာနဲ့ဆက်ဆက်ဆက်သွားတယ်လဲဆိုတော့နံပါတ်3ဝင်နေနဲ့ပထမတစ်ခုကသူဟာအပြစ်လွတ်ချင်းခံရတဲ့ဒန်ချက်ကနေဒန်ပေးချင်းကနေလွတ်ပြီးတော့ခွင့်လွတ်ချင်းခံရပြီးတော့သူဟာဖြောက်မှတ်တော်သူလို့ခေါ်ခံရတယ်ဒုတိယတစ်ချက်ဖြောက်မှတ်တော်လူတွေနဲ့အဖွဲ့ဝင်သူဟာအခေါ်ချင်းခံရတယ်သူဟာအဲ့ဒီထက်ကအဝင်တယောက်ဖြစ်တယ်နံပါတ်3တစ
ma kuna dole ha chan te yau la bi so yin chan ha to kat tha le so yin tacha kaun ne pye ma twa yin tu le pye ma twa ya aw tacha kaun ne di myet ko sa yin tu le di myet ko sa me tacha kaun ne da lou ya yin tu le lou ya me ai di tabaw myo ko pyo da phit da so lo phaya thakin ga tu ye lu rei ne parinyin atit ko pyu de nga ye parinyin atit ga tu ro na long da the ma nga ye pinyet ko yee me lo ဟေပြဲထဲမှာရေးထားတာသူရပါတယ်ဒါကယေရမိကျမ်းထဲကယူထားတာဖြစ်ပါတယ်ဆိုလိုတာကတော့ပရိညင်ဖွဲ့တဲ့နေရာမှာဖြောင့်မတ်တော်သူဟာမဖြောင့်မတ်ခင်တော့ကတော့ပရိညင်ဖွဲ့စရာမလိုပါဘူးဒါပေမဲ့ဖြောင့်မတ်ပြီးပြီဆိုတာနဲ့သူဟာပရိညင်ဖွဲ့ရတဲ့အခွင့်ပရိညင်ဖွဲ့ထားပြီးသားလူတွေထဲမှာသူအဆုဝင်ဖြစ်တဲ့အတွက်ကြောင့်သူလည်းပရိညင်ထဲမှာပါဝင်လာတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိ
တွေကလည်းဖျားစီရလာတဲ့ဖြောင်းမှချင်းလိုအပ်တယ်ဆိုတော့နှစ်ဦးစလုံးနှစ်ဖွဲ့စလုံးဟာဖျားစီကလာတဲ့ဖြောင်းမှချင်းလိုအပ်နေတယ်ဆိုတာသိရပါတယ်ပြီးတော့နှစ်ဖွဲ့စလုံးဟာအဲ့ဒီဖြောင်းမှချင်းကိုရတဲ့နီလာဟာယေရှုခရစ်စီကနေလာတဲ့အတကြောင်နှစ်ဖွဲ့စလုံးကဒီဖြောင်းမှချင်းကိုရတဲ့နီလာနဲ့အတူတူပဲဖြစ်တယ်ဆိုတာဖြောင်းမှချင်းသဘောတရားကိုကျွန်တော်နည်းပျော်ပြချင်ပါတယ်တင်းလာနေ့မှာပိညတ်တရားကြီးအကျင့်ဆိုတဲ့ခေါင်းစဉ်ကိုကျွန်တော်ဆက်လက်သွားကြပါစို့ဒီပိညတ်တရားကြီးအကျင့်ဆိုတဲ့စကားလုံးကိုကျွန်တော်စံစာထဲမှာရှာကြည့်တော့ကျွန်တော်ခုနှစ်ကြိမ်တွေ့ပါတယ်ဘယ်မှာတွေ့ရလဲဆိုတော့ယောမခန်းကြီးကိုယ်ငယ်32မှာတစ်ကြိမ်တွေ့ရပြီးတော့ကျန်တဲ့ဟာတော့ဂလာတိဩဝါဒစာထဲမှာတွေ့ရတာဖြစ်ပါတယ်6ကြိမ်ပေါ့နော်ဆိုတော့အဲ့ဒီ6ကြိမ်ထဲမှာခုနကျွန်တော်တို့ဖတ်တဲ့ဂလာတိဩဝါဒစာခန်းကြီး1အငယ်7ကြောက်ထဲမှာ3ကြိမ်တွေ့ရပြီးတော့ခန်းကြီး3ထဲမှာ3ကြိမ်တွေ့ရတာဖြစ်ပါတယ်ဆိုတော့ဒီဂလာတိထဲမှာပိညတ်တရားဤအကျင့်ဆိုတဲ့စကားလုံးကိုခဏခဏတုံထားတာတွေ့ရပါတယ်ဆိုတော့ဒီညမှာကျွန်တော်တိထားဖို့တခုကပိညတ်တော်နဲ့ပိညတ်တရားဆိုတဲ့စကားလုံးကိုကျွန်တော်တို့နည်းနည်းကြည့်ဖို့လိုအပ်ပါတယ်ဆိုတော့အဲ့ဒီညမှာကျွန်တော်နည်းနည်းစံစာကိုပြန်ဖတ်ပြချင်ပါတယ်15 16မှာလူတို့ဒီပိညတ်တရားရဲ့အချင်းအားဖြင့်ဖြောင်းမရတော့မရောက်ယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ဖြောင်းမရတော့ရကြဒီကိုအပြစ်ချင်ရှာသောတပါးအမျိုးသား
မဟုတ်ပဲဇာတိအမျိုးအပြင်ယူဒလူဖြစ်သောငါတို့ဒီအမှန်တည်တည်နဲ့အညီပညတ်တရားကြီးအကျင့်အပြင်ဖြောင်းမရလို့မရောက်ခရစ်တော်ကိုယုံကြည်ခြင်းအပြင်ဖြောင်းမရလို့ရောက်ခြင်းငါငါတို့ပင်ယေရှုခရစ်ကိုယုံကြည်ကြပြီအကြောင်းမူကားပညတ်တရားကြီးအကျင့်အပြင်ဘယ်သူမျိုးဖြောင်းမရလို့မရောက်နိုင်ရဆိုပြီးတော့ပညတ်တရားကြီးအကျင့်ဆိုတဲ့စကားလုံးကိုတုံးထားတယ်ဆိုတော့တချို့လူတွေကစာရေးတာတွေ့ဘူးတယ်ပညတ
ပညာတော်လို့ပြောပြီးဆိုရင်ဆယ်ပါးကိုပြောတာဖြစ်ပြီးတော့ပညာတရားလို့ပြောမယ်ဆိုရင်တော့မောရှိပညာဖြစ်တဲ့မောရှိရဲ့စာအုပ်၅အုပ်ပန်တတလို့ခေါ်တဲ့စာအုပ်၅အုပ်စလုံးကိုညွှန်နေတာဖြစ်နိုင်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေရာမှာဒီ၅အုပ်ကိုကျွန်တော်တို့ပြန်ပြီးတော့စဉ်းစားဆင်ခြင်ရမှာဖြစ်ပါတယ်ဆိုတော့ဒီပညာတရားလို့ပြောတဲ့နေရာမှာရှင်ပေါလုကလည်း ထောင်ရှိရာရှစ်ဆက်ရှစ်ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတွေကိုပြောတယ်လို့ပဲကျွန်တော်အသင်းတော်ထဲမှာအေဒီဂျုံစ်တို့ဝဂနာတို့ကဒီပညာတော်လို့ပြောတဲ့စကားလုံးဟာပညာတော်ဆယ်ပါးအပါအဝင်ဖြစ်တယ်လို့သူတို့ကပြောလာတာတွေ့ရပါတယ်ပြီးတော့အဲ့ဒီတုန်းကသူတို့ရဲ့ယုံကြည်ချက်ထဲမှာလူတယောက်ကနားထောင်ခြင်းเนาะယုံကြည်ခြင်းကနားထောင်ခြင်းပါကိုပါရမှာဖြစ်တယ်အဲ့ဒီနားထောင်ခြင်းက ကဲတင်ချင်းအတွက်အရေးပါတယ်အရာတစ်ခုဖြစ်တယ်ကဲတင်ချင်းရဖို့နားထောင်ချင်းလို့အပ်တယ်ဆိုတော့ခံယူချက်မျိုးအဲ့ဒီခက်တုံးကတင်းတော်မှာရှိခဲ့ပါတယ်ဒါကမှန်ပါတယ်ဒါပေမဲ့ယူဆပုံရှင်လွဲနေတဲ့အပိုင်းကျွန်တော်တို့ဒီအဲ့ဒီထောင်ရှိရဲ့ဆစ်ဆစ်မှာတို့အကြီးအကျယ်ညင်းထားတာတွေ့ရပါတယ်အဲ့ဒီမှာတမရအတင်းတော်ရဲ့တမရကြီးဘတ်လာနဲ့ဒီအူရိုက်ယက်စမစ်သူကတော့ အသင်းတော်ရဲ့စာပုံနှိပ်တိုက်မှာအက်ဒီတာဖြစ်တယ်အက်ဒီတာမှုဖြစ်တယ်သူတို့အသက်ကလည်းကြီးပြီးဝါလဲဝါရင့်တယ်ဗျာရိတ်ကျန်းတွေမှာအူရိုက်ယက်စမစ်ကအရန်ကျွမ်းကျင်တာဖြစ်တယ်ဆိုတော့ဒီဝဂနာနဲ့အက်ဒီဂျုံစ်တို့ကပြန်ပြီးတော့ဒီအသင်းတော်ရဲ့ဒေါက်ထရင်မှာမာယွန်းနဲ့အရာလေးတွေသူတို့ထောက်ပြတဲ့နေရာမှာဗျာရိတ်ကျန်းထဲကဂျိုရီအကြောင်းเนาะဂျိုဒန်ယီလာထဲကပေါ့နော် ဂျိုဆယ်ချောင်းရှိတဲ့ထဲက၃ချောင်းချိုးတယ်ဆိုတဲ့ရကျွန်တော်တို့အသင်းတော်ကဒီဂျိုကဘယ်နိုင်ငံဟယ်ရိုလီဗန်ဒါစ်အော့စတရဂေါ့စ်ကိုပြီးတော့နိုင်ငံဆယ်နိုင်ငံကိုညွှန်တဲ့နေရာမှာအဲ့လိုအတိအကျမဟုတ်ဘူးဆိုပြီးတော့သူတို့ကငင်းချက်ထုတ်တာဖြစ်တယ်ဂလာတိကျမ်းထဲကယုံကြည်ခြင်းအားဖြင့်သာယေရှုတော်ကြောင့်ကယ်တင်ခြင်းရတယ်ဆိုတဲ့အရာတွေယုံကြည်ခြင်းတစ်ခုတည်းသာဖြစ်တယ
Turo, Eddie Chain, Nonga Turo, Yeti, Tare, Tika Yongji, Chet, Nahu, Tegani, Upo, Upone, Patete Doctrine, Go, Tikai Lamago, Atenogo, Tikai Lamago, Sore, Tejan Turo, Pioni, Chendal, and Pipare. So, Dina Paima, Dia Jaoyago, Popiro, Shenlin, Lara, Pipare. Ludioga, Pinya, the Yaya, a chin, a pin. Beloma, Piamayaro, Mayana, Busore, ceremonial. We need to open a sign, a pinya the ya up in Ludioga Beroma, Pyama Yaromiana, Ma Tunila Gama civil law, Duro Data, Tong Pinya Gale, Ludiago, Pyama Yaro Beroma, Mapona in Bao, Tanila, not the Niaro, Jama China, Patade, Pinya the Yagare, Ludiago, Pyama Yaro, Mapina in Bao, Tunila Gama, not the Kutachi Mesoe, Ludego Mataya Tua, Makoya, Mapia, Maya Miba, use a Dari Gale, Ludiago, Pyama Yaro, Puna in a Yam. Upon his song, Yachin up him, Ludia, Pyama Yaro, Mayana in Busura, the Roshin Shin Lin and Tia Baran. Edit the pinya the yaya, down so much, no pianchi meso, yea. Get in China, but the lion, pinya the yama, mapina in a jong in Nakushiwa, but a mata cougar or pinya the yaga to down so tara, Ludia, a chin, a duico, a chancy, a pioso, aloha, knee dying, a chain dying, second dying. Pinya the ya a dying, Lilo ya me, so that Tonsu chess she barre. Daga zati apian, long one a pin nine at Chang Yaku Pibare. Edit the town number ten in it, da, pinya the yago, sound sharp, long one a pit, sound sharp post around my pin nine at Chini. Dudia the cougar raw. The pinya the yago, sound sharp nine never tau. The pinya the yaw, sound sharp nine look get in chin ya nine mess or long one a pin nine at Chang Yaku Pibare. Papillo le so raw.
လူတယောက်ကဲတင်ဖျားသခင်ရဲ့မျက်နာကိုဖူးတွေ့နိုင်ဖို့ဆိုတာလူအကျင့်အားဖြင့်ဘယ်လုံးမှမဖြစ်နိုင်တဲ့အရာဖြစ်တယ်ဆိုတာကျွန်တော်သိနိုင်တာဖြစ်ပါတယ်အဲဒါကြောင့်ဒီပညတ်တရားနဲ့ပတ်သက်လာပြီဆိုရင်လူတယောက်ဖျောက်မှချင်းရဖို့နှစ်ခုရှိတယ်တစ်ခုကတော့မဆောင်ရှောက်နိုင်ဘူးဒုတိယတစ်ခုကတော့မဖြစ်နိုင်ဘူးနော်ဆောင်ရှောက်နိုင်ရင်တောင်မပေးနိုင်မရစေနိုင်ဘူးအဲ့ဒီနှစ
ဒီကနေ့ဖရာသခင်ရဲ့သူ့ရဲ့လူတွေကိုခန္ဓာပြူခေါ်ဆောင်သွားမှာဖြစ်ပါတယ်ခေါ်ဆောင်မဲ့အချိန်မှာဖရာသခင်ကသူ့ရဲ့လူတွေကိုစခေါ်တဲ့အချိန်မှာသူတို့ကို requirements သူတို့ကိုဘာလို့ရမယ်ဘာလို့ရမယ်ဆိုတော့ requirements တခုမှမရှိပါဘူးသူ့ကိုတတ်စေတာကလွဲရင်သူတို့စီမှာဘာပညာမှမတောင်းခဲ့ပါဘူး အဲ့ဒါကြောင့်ဘုရားစီကလာတဲ့ဖြောင့်မတ်ခြင်းတရားသူတို့ရရှိဖို့အတွက်ပထမခြေလှမ်းကသူတို့မှာဘာအရင်ဆက်ရလဲဆိုတော့သိုးတတ်ဖို့ဆိုတဲ့ယေရှုခရစ်ကိုယုံတင်ဝတ်ဆောင်ဖို့ပဲတခုပဲတောင်းဆိုထားတာဖြစ်ပါတယ်အဲ့ဒါသူတို့မှာဘာမှမရှိတော့လဲပဲသူတို့နှက်တွေကိုကိုယ်ကိုယ်နေမယ်သူတို့ရုပ်ထုတွေကိုယ်ကိုယ်နေမယ်သူတို့အခြေအနေကဘယ်လို့မှမပေးတဲ့အခြေအနေမှာရှိရင်ရှိနေမယ်ဒါပေမ
ပြီးတော့ဖျားကိုကိုယ်ကိုယ်ဖို့အခြေအနေမှာအရက်ဖြက်ပြီးမှဖျားကိုကိုယ်ကွယ်ဖို့မလိုပါဘူးအရက်မဖြက်ခင်မှာဖြက်နိုင်ခင်မှာဖျားသခင်ရဲ့ကယ်တင်ခြင်းတရားကိုယုံကြည်တာနဲ့လာခဲ့လို့ရတယ်ဒါပေမဲ့ဒီနေရာမှာနောက်ဆက်သွဲရှိတာတခုကဘာလဲဆိုတော့အဲဂုတုပြည့်နေသူတို့ထွက်လာတဲ့လူတိုင်းဟာခံနံပြီးကိုရောက်သလားဆိုတော့ခံနံပြီးကိုမရောက်ဘူးဗျနော်ယောရှုနဲ့ကာလပ်ကလွှဲရင်ဂျာ
yara mo hou la so ho de a so da ba ba chang le so tu lo sanctification lo kho de phyaw mat chin atet da no phyaw mat chin atet da ya pi tan shin chin atet da go shao lan ne niya ma tu lo ma aw myan khe bu so da twei ya ba le a de twet lan ma cha shong khe de so da twei ya ba so pyo chin da ga phaya thakin ga lu tia go kho de niya ma justification lo de niya ma shi de tai kho tha da twei ya ba da ba mai de justification ga process shi de ตู่มาเสร็จลงยะแม่ยาริผิดนี่แหละตัวเจ้าไอ้เสร็จลงได้เนี่ยมาจ่าชงชิงอ่ะจ่าชงชิงแม่ผิดเลยจ่าชงชิงเนี่ยเนี่ยมาเปียรุตรุเปลี่ยนมาถะได้ตัวเจ้าตาลงว่าจ่าชงตัวละผิดไปเลยไอ้เจ้าจ้างษาแท้มาคุณจิ่งแลยิงคุณจิ่งท้ายะแม่ဆိုတော့စကားရှိပါတယ်မိတ်ဆွေအနေနဲ့တင့်သက်တာမှာจ่าชงခက်မယ်ဆိုရင်ဘုရားသခင်ထားခွင့်ပေးပါတယ်ပြန်ထစေခြင်းပါတယ်အဲ့တော့ဘာနဲ့ဥပမာတစ်ခုထပ်ပေးရမလဲ
Eri data ne wile ten toto wile kaung ne niama teshen piro. Tu kaung kaung mumun loka in sata piya teshen lare. Ya yua kaung chu tu le te po saung yute. So baso tu a lu kaung tiya piya luri alo a tu chicken. Dabe me di taunga ni trip piye le lu piye le tu chong di taunga ni te dien ya piro e lu be niya be ma shi le so ti le chema la piro piya pan. Di lu ote ta di lu piye ni le so ra ti be me le. ဒီလူရဲ့ရာဇဝတ်မှုဒီမှာရှိနေတဲ့ကျွန်တော်တို့ဖန်ခြင်းဖြစ်ပါတယ်ကျွန်တော်တို့တင်တို့ရဲ့အသက်တာမှာလဲเนาะကျွန်တော်တို့ကိုကိုကိုဘလောက်ပဲကောင်းအောင်ပြင်ပမှာရှိနေရှိနေတကယ်အแทမှာရှိနေတဲ့အရာခရစ်တော်စီကနေခွင့်လွှတ်ခြင်းမရသေးသေးရွေ့ကျွန်တော်တို့လုပ်တဲ့အရာတွေအကုန်လုံးအချင်းနီးပဲဖြစ်တယ်ဆိုတာကိုဒီနေရာမှာပြောနေခြင်းဖြစ်ပါတယ်ကျွန်တော်တို့လုပ်တဲ့ပညာတရားတွေကျွန်တော်
Atema, a yam chite, Payatakin siala, quinlo chin, the yamaya di the yu, Eddie Crido, maya di the yu, General Lode a yaria, Bimpa yabe pite, Emma, soya in zia gauna, born Christianly, not to know me dasu, Crean, em, Mula de Luria, a soji let them a shamburia kazaro, Gugu, gauni de lobe, chenda lubim yazo, shibare, Eddie, nounda yazia lemadiu, chinita bare. တမန်ကြည့်လိုက်ရင်လည်းကောင်းတယ်လို့ပဲထင်ရတဲ့လူတွေအများကြီးရှိပါဒါပေမဲ့သူတို့အထက်မှာရှိနေတဲ့မာနတွေထောင်လွှားခြင်းတွေညှူဆူခြင်းတွေတူတူပါမနာလို့ဖြစ်ခြင်းတွေဒါတွေအကုန်လုံးကသူတို့ကနောင်တရရဖို့လုံးဝမစင်စားတဲ့လူတွေအများကြီးရှိပါတယ်မိတ်ဆွေကိုယ်တိုင်ရောသူများတွေနဲ့မနာလို့ဖြစ်နေသလားထောင်လွှားနေမိသလားကြွားဝနေသလားနော်ကိုကိုကိုအပြစ်မရှိတဲ့လူမျိုးအသက်ရှင်နေထိုင်မိသလားကိုကိုကိုပြန်ဆန
เบรมาลุมาหมอเตนาวดายามาผิดเตซอจินเนอรัลลี่จินเราสู่ต้าวมีซอจินเราเปลี่ยนเหมี่ยวขึ้นลุดออกมาบาลุเปียวเตดาเมเอรี่เนี่ยมาตะเกเบสိတ်แท้กะนี่เบอเป็ดตั่วเบลูนาวดาสู่รามะชิเบเจนเนอรัลลี่เปียวชินอะเพ็นดานาวดาลุขอเรยามาหอบปาเซมันดอนาวดามานาวดาเยอตีผิดเตบอนอเกนอตีผิดเตอตีอยู่จินเราตุยามาผิดเตเปียงแลชินสู่ราตุยามาผิดเตสู่ราเปียวเปียชินบาเร ဆိုတော့ကျမ်းချက်တစ်ပတ်ဖတ်ပြချင်ပါတယ်ဂလာတိဩရစာခန်းကြီး9အငယ်4မှာပညတရားအဖြစ်ဖြောင့်မတ်ရသောယောက်သမီးတော်တင်တို့သည်ခရစ်တော်နဲ့ကွာ၍ဂျေဇူးတရားနိုင်မတည်ရွေ့လျော့ကြပြီเนาะပညတရားကိုယ့်နဲ့ကိုယ်ကျင့်ပြီးတော့ကိုယ့်နဲ့ကိုယ်ကောင်းတယ်လို့ထင်ချင်းအဖြစ်ခရစ်တော်ကနေကျွန်တော်တို့ရွေ့လျော့ပြီးတော့ကျွန်တော်တို့ဘာမှအယေမရဖတ်မရဖြစ်တဲ့အကြောင်းကိုပြောချင်းဖြစ်ပါတယ
ကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းရှိလာပြီလို့တခါလေထင်မိပြီးတော့အသက်တာပြောင်းလဲခြင်းတခါမှအသက်တာမှာမဖြစ်ဘူးတဲ့လူတွေနေနဲ့ပြန်ပြီးတော့စဉ်းစားဆင်ခြင်ရမှာဖြစ်ပါတယ်ပြည့်ညတ်တရားရဲ့အကျင့်အားဖြင့်ဘယ်သူမှဖြောင့်မတ်ရတော့မရောက်ဘူးဆိုတာကိုမြင်မြင်မှသားစေခြင်းပါတယ်နောက်ထပ်တစ်ခုကတော့အင်္ဂါနှစ်မှာကျွန်တော်တို့ဤဖြောင့်မတ်ခြင်းအခြေခံဆိုတဲ့ခေါင်းစဉ်ဖြစ်
ါတယ်အခန်းကြီးနှစ်အငယ်၁၅၁၆ပြန်ဖတ်ပြခြင်းပါတယ်လူစုပ်ဒီပညာတရားရဲ့ခြင်းအဖြစ်ဖြောင့်မရသောမရောက်ယေရှုခရစ်ကိုယုံကြည်ခြင်းအဖြစ်ဖြောင့်မရသောယောက်ျားဒီကိုအပြစ်ထင်ရှားသောတပါးအမျိုးသားမဟုတ်ဘဲဇာတိအမျိုးသားအဖြစ်ယူဒလူဖြစ်သောငါတို့ဒီအမှန်တည်တည်နေအညီပညာတရား၏အကျင့်အဖြစ်ဖြောင့်မရသောမရောက်ခရစ်တော်ကိုယုံကြည်ခြင်းအဖြစ်ဖြောင့်မရသောယောက်ချင်းကငါတို့ပင်ယေရှုခရစ်ကိုယုံကြည်ကြပြီအကြောင်းမူကားပညာတရားရဲ့ခြင်းအဖြစ်ဘယ်သူမှဖြောင့်မရတော့မရောက်နိုင်ရာဆိုပြီးတော့ယေထာရတိမြတ်မှာယေရှုခရစ်ကိုယုံကြည်ခြင်းအဖြစ်ဆိုတဲ့စကားကို၃ချိန်မြန်မာထဲမှာတွေ့ရပါတယ်ဒီမြန်မာအင်္ဂလိပ်အသုံးအနှုန်းနဲ့မြန်မာအသုံးအနှုန်းကအနည်းငယ်လေးကွဲပါတယ်အင်္ဂလိပ်မှာ the fate of jesus christ ဒါမှမဟုတ် the fate of christ ဆိုပြီးတော့ရေးထားပြီးတော့တခါကြတော့ the believed in jesus christ လို့ရေးထားပါတယ်ဒီသုံးခုကိုယူဆရာယူဒတန်ကအတူတူပဲဘာသာပြန်ထားပေမဲ့ဒီနေ့မှာ the fate of jesus christ ဆိုတာယေရှုခရစ်ကိုယုံတာထက်ယေရှုခရစ်ဤယုံကြည်ခြင်းလို့ဘာသာပြန်မယ်ဆိုရင်ပို့ပြီးတော့အနက်ပေါ်မှာဖြစ်ပါတယ်တနည်းအားဖြင့်ဘာသာပြန်မှု NET လို့ခေါ်တဲ့ New English Translation ထဲမှာဒီ The Fate of Jesus လို့ပြောတဲ့စကားလုံးကို The Faithfulness of Jesus လို့ဘာသာပြန်ထားသေးရပါတယ်အဲ့ဒါကိုတချို့တွေကတော့မူရင်းနဲ့ပို့ပြီးနီးစတယ်လို့ပြောပါတယ်ဆိုလိုတာကတော့ The Faithfulness of Jesus ဆိုတာဘုရားသခင်ရဲ့သစ္စာရှိယေရှုခရစ်ဤသစ္စာရှိခြင်းသစ္စာတရားလို့ပြောနေခြင်းဖြစ်ပါတယ်ကျွန်တော်ဒီညမှာရှင်းပြချင်တာကလူတယောက်ဖြောင့်မတ်ရလို့ရောက်တာကသူ့ရဲ့ယုံကြည်ခြင်းကြောင့်ရောက်တာမဟုတ်ပါဘူးဥပမာလူတယောက်ကိုမေးကြည့်မယ်သင်ဟာကယ်တင်ခြင်းရမလားဆိုရင်ကယ်တင်ခြင်းရမယ်ဘာကြောင့်လဲလို့မေးမယ်ဆိုရင်ယေရှုခရစ်ဟာဒဏ်ရာဒဏ်ချက်နဲ့ကားတိုင်ပေါ်မှာအသေးခံတယ်အဲ့ဒီယေရှုကိုငါယုံကြည်တယ်အဲ့ဒီယုံကြည်ချက်ကြောင့်ငါကယ်တင်ခြင်းရမယ်လို့ပြောတယ်ဆိုရင်မှန်တယောင်ရှိပေမဲ့တကယ်တမ်းကျတော့ဒီအရာက theology အရာမားတာဖြစ်ပါတယ်ကျွန်တော်တို့ယုံကြည်ခြင်းကကျွန်တော်တို့ကယ်တင်တာမဟုတ်ပါဘူးကျွန်တော်တို့ကယ်တင်တာယေရှုခရစ်ကကယ်တင်တာဖြစ်ပါတယ်ယုံကျွန်တော်ယုံကြည်ခြင်းကကိုယ့်ကိုယ်ကယ်တင်နေတာအဲ့ဒီယုံကြည်ခြင်းတီးတန့်ကကျွန်တော်တို့ကယ်တင်တော့မရပါဘူးယေရှုခရစ်ကအဲ့ဒီကယ်တင်ခြင်းကိုပေးတဲ့အတွက်ကြောင့်သာလေအဲ့ဒီအတွက်ကြောင့်ကယ်တင်ခြင်းရနိုင်တာဖြစ်ပါတယ်ခုနဒုတိယဘာသာပြန်မှုဖြစ်တဲ့ the faithfulness of jesus ဆိုတဲ့ယေရှုခရစ်ဤသစ္စာရှိခြင်းနဲ့ကျွန်တော်တို့ပြောမယ်ဆိုရင်ပို့ပြီးရှင်းပါတယ်ကျွန်တော်တို့ရဲ့သစ္စာတရားကြောင့်ကျွန်တော်တို့ကယ်တင်ခြင်းရတာမဟုတ်ပါဘူးကျွန်တော်တို့သစ္စာတရားကြောင့်ကယ်တင်ခြင်းရမှာဆိုရင်ကျွန်တော်တို့ဘယ်တော့ခါမှသစ္စာမှာခိုင်မြဲနိုင်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဇာတိအပြင်အခါအားလျော်ဆိုအသက်ရှင်ပြန်ရှင်နေတာလို့ဖြစ်ပါတယ်ဝိညာဉ်ပကတိအပြင်ကျွန်တော်သက်ရှင်မှာဆိုကျွန်တော်သစ္စာရှိနိုင်ပါရဲ့အခါအားလျော်ဆိုဇာတိတဘောတွေဝင်လာတာလို့ကျွန်တော်ပြောနေခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာကယေရှုခရစ်သစ္စာတရားသာလင်ကျွန်တော်တို့ကယ်တင်တာဖြစ်ပါတယ်။ဘာဖြစ်လို့ဆိုတော့ယေရှုခရစ်ရဲ့သစ္စာတရားဘယ်တော့မှမပြောင်းလဲလို့ဖြစ်ပါတယ်။ယုံကြည်ခြင်းညာမှာထိုရင်း၎င်းယေရှုခရစ်ရဲ့ယုံကြည်ခြင်းကသာလင်ကျွန်တော်တို့ကိုကယ်တင်နေခြင်းဖြစ်ပါတယ်ဆိုတာဒီညမှာပြောပြချင်တာဖြစ်ပါတယ်။ဗျာဒိတ်ကျမ်းအခန်းကြီး14အငယ်17မှာပညာတရားစောင့်ရှောက်ခြင်းနဲ့ယေရှုခရစ်ဤယုံကြည်ခြင်းလို့တွဲပြီးတော့သုံးထားတာကျွန်တော်တွေ့ရပါတယ်။ဂလာတိအခန်းကြီး1အငယ်16ခုနကကျွန်တော်တို့ဖတ်ထားပြီးပြီ။အဲဒါကြောင့်သူကအဲ့ဒီယုံကြည်ခြင်းကိုဘုရားသခင်ကကျွန်တော်တို့ကိုပေးနေခြင်းဖြစ်ပါတယ်လို့ပြောပြခြင်းပါတယ်ဆိုတော့ဒီနေ့အဖြစ်ပြောမယ်ဆိုအေးဖက်ခန်းကြီးနှစ်အငယ်၈နဲ့၉မှာကြည့်မယ်ဆိုရင်ဒီယုံကြည်ခြင်းကဘုရားသခင်ရဲ့လက်ဆောင်ဖြစ်ပြီးတော့
Luga long nine lo mohobu, Luga chin nine lo mohobu, daso into a drama, also be eat habar. At the jump, Luga drawas ya jamushi, bapilo, the dea yaga, less on pit, payasi got laded, less on pit, so pito, Eddie Yongji ching, a yeshu crip pit, though, payatikin, less on pit, so the jango, the only chin pibare. Editor, now the pema pian biome so ye, Ludio Pioma chin ya poor dwe. Do ye a chin, damamon, do ye a loga. Eddie Yongji Ching will be dwang. Eddie Yongji Ching San Chain me dwang. Do ye a chinga? Kuni be ya the last way. Kuni ziamalo wow. A chinga Eddie Yongji Ching, Dwabi Kuni po long wamalo. A carlo so kuna Pramazo general, Piotalobe. Yongji Ching a chinga. Nakuzalong 50-50 piamelo, the cholery attend the barre. Long wamaho wow. The niapin biome so ye. Yong le yong kong le kong so there's a car pibarre. Dia yaga theology alone or my unit as a galon pibare. Payadikin ye pyama chin the ya, general kong lo yare a yam yum hobau. Yong le yong kong le kong, long am hobau. Now yong ji yare by ma goze go derama, go go ya kainon pipido, kong yame by ha. Did a don ya derama, don ya did so yin da ma ma ba de. Yong yame by ha, the ya ya kainon pipido. Lo yame by ha, 0% the shibare. Geno. Bianbi Shembiabame, Solu Raga di Loshibare Yong Leon Kong Lekong Suraga Yona the Ku, Konga the Ku, Quecha be Pionida Pibare Tama Jansala Yong Yongji Chinsura di Loshibare Yong Leon Kong Lekong Hobene Yong Lo Kong Sura Yapibare General Kong Piaram Yumhobene The Gay Yongji de Chang Kongam Yu Pionida Pibare Ubuma General A Nila on it, Ain Boani Kong Chayarome Me big and a come luga, Augani to a pega. Napame the me, Napame, Zalu, Piopido, Conchava, Logosem, a pego yongjilo concha laidao, Piora Pibar, Elinema, a pego yongjilo concha at the job, Duane, yong lo cona Pibar, General Yongji do rain in it, Ditapuga, Yong Leon cone consulate, I am you moven, yong lo cona mube, General. Pyamaya yare niyama yong lo kong nam yuwe piya baare so ra piyo piya chene. Biro nao ta tkhu ga yong ji chen so ra ga adwe tkhu. Se guyen miu tkhu miu mho pao. Ma miyena in de aya miu ta ma miyena in de aya miu tkhu mho pao. Jano tenge chen te yao gu tenge tuye tenge chen te yao ga ba piyo le su tenge chen ga bhura ba da. Ba piyo le so ra nino krito yong jen baare pite baare pite lo piyo ra. Akhu nga yong ne akhu nga yong ne de ba pite le de ba ma mphe bu le tu elu piyo baare. Tu piyo re yong ne so re ya ga. Di kuna jenaru piore sei guyin ne yong la miu da lin phit par le akha a lo so a myaw mya so do kriyan ne phya aw do nga yong ba le da mae nga ma lou nai te ba bu kwa lo pyo ba le a la le yong ji chin mho ba chan za la yong ji chin so da a mye dan tu ye naw ma tu ne tu a mye dan twa de a ya ta khu shi de so da pyo pya chin ne a di a ya ko yong chin ko pyo da phit par le upa ma jenaru nya maung the ma twa me so ba so taniya maung ne maung la bi so jenaru chaw la de ဘာဖြစ်လို့ဆိုတော့တရက်တစီတခုခုကျွန်တော်တို့လုံးမှာဆိုလို့ဒါအဲ့ဒါကိုယုံကြည်တာကိုယုံကြည်တဲ့တထိန်ထဲမှာပဲဘာဖြစ်လာလဲအဲ့ဒီရဲ့ react ဖျားသခင်စီမှာဘယ်လိုဆုတောင်းတယ်လဲဆိုတော့သူဟာဖျားသခင်ပေါ်မှာတစ္ဆာရှိတဲ့အကြောင်းဆုံးလင်းတဲ့စိတ်နှလုံးရှိတဲ့အကြောင်းနဲ့နှစ်သက်တော်မူသောအပြုတ်မူကိုပြုတဲ့အကြောင်းသူ့ကိုအောင်းမေးရမယ့်အကြောင်းသူအဲ့လိုဆုတောင်းပါတယ်
เนาะดาก็ตมาจ้างสาดพระยาติแกตู้ตนาลงเปลี่ยนไปแล้วอัตเส5เนี่ยเปลี่ยนไปชื่อซี้ๆแล้วตัวเราตุ้ยออกไปแล้วต่อตะคู่ก็เฮเนหะมิอคันธ์ที่73เนี่ย14เนี่ย20เนี่ยมาเนาะเนหะมิก็ไปรู้สู้ตองแล้วสรว่า तू อ่ะไอ้ดอผู้อลุงอ่ะ तू ปิ้วดอเจซูโหไม่เมผู้ด้วยเนี่ยပြီးတော့လေဝိသားတွေဥပုပ်ဆောင်ဖို့အတွက် तू ပြောတာကိုတော့မာထားတာကိုဘုရားသခင်ကအောင်မေ့ဖို့ तू ပြောတာတွေ့ရပါတယ်အခါအားလို့ဆိုတာတွေတွေ့ရပေမဲ့တကယ်တမ်းတမာချန်းစာထဲမှာကျွန်တော်တို့သေချာကြည့်မယ်ဆိုရင်လူတယောက်ဟာ तू ပြုတ်တော့အရာပေါ်မှာမိခိုပြီးတော့ဘုရားသခင်ရှေ့မောက်မှာဝင်ဖို့ဆိုတာမဖြစ်နိုင်တဲ့အရာတစ်ခုဖြစ်ပါတယ်ဖိလိပ္ပိအခန်းကြီး3ငယ်17ထဲမှာဘယ်လိုရေးထားသလဲဆိုတော့သူသခင်ကြောင့်ခတ်သိမ်းသောအရာတို့ကိုအရှုံးခံရပြီးတေချင်းမှထမြောက်သောအခွင့်ကိုငါရနိုင်ကောင်းလင်ကိုတော်သည်အသေးခံတော်မူသည့်ဤသူငါသည်လည်းအသေးခံ၏ထိုသခင်ကို၎င်းထမြောက်တော်မူခြင်း၏တကိုးကို၎င်းဆင်းရဲခံတော်မူခြင်းကိုဆက်ဆံ၍ခံခြင်းကို၎င်းတည်ကျွမ်းခြင်းကပညာတရားအားဖြင့်ရသောကိုဖြောင့်မတ်ခြင်းကိုမကူစားဘဲခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ရသောဖြောင့်မတ်ခြင်းသည်ဟူသောယုံကြည်ခြင်းအတွက်ကြောင့်ဘုရားသခင်ပေးတော်မူသောဖြောင့်မတ်ခြင်းကိုကူစားသဖြင့်ခရစ်တော်ကိုအမြဲရ၍ထိုသခင်၌တည်ပါမည်အကြောင်းခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါထင်မှတ်၏လို့သူ့ကိုသူမကိုးစားဘဲခရစ်တော်ကိုကိုးစားမဲ့အကြောင်းသူရေးထားတာတွေ့ရပါတယ်ယောမခန်းကြီးတဲ့ငယ်ဆက်ကွန်ထဲမှာဘယ်လိုရေးထားသလဲဆိုတော့အဘယ်လိုနိဟုမူကဖြောင့်မတ်သောသူဒီယုံကြည်ခြင်းအားဖြင့်အသက်ရှင်ရလိမ့်မည်ဟုကျမ်းစာလာသည်ဆိုပြီးတော့ရှင်ပေါလုကဖြောင့်မတ်ခြင်းသဘောတရားကိုအဲ့လိုလာတဲ့အကြောင်းပြောပြထားပါတယ်ယောမခန်းကြီးလေးအငယ်9ကနေ10မှာအချင်းမရှိသောသူမိကြီးကမတရားသောသူ၏အပြစ်ကိုဖြေသောသူကိုယုံကြည်လင်သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်လျက်ရှိ၏ထို့သူဘုရားသခင်သည်အချင်းကိုမထောက်ဘဲလျက်ပေးတော်မူသောဖြောင့်မတ်ခြင်းကိုရသောသူ၏မင်္ဂလာကိုဒါဝိဒ်၏ရည်မှတ်၍ဆိုသည်ကားအပြစ်မှလွတ်ခြင်းဒုစရိုက်အပြစ်ကိုဖုံးအုပ်ခြင်းသို့ရောက်သောသူတို့၏မင်္ဂလာရှိကြ၏ဆိုပြီးတော့ဒါဝိဒ်ရဲ့ဖြောင့်မတ်ခြင်းရတဲ့အကြောင်းထာဝရဘုရားအပြစ်သင်တော်မူခြင်းနဲ့လွတ်သောသူတို့၏မင်္ဂလာရှိ၏ဟုပြောဆိုသည်ဆိုပြီးတော့ရှင်ပေါလုကဒါဝိဒ်ရေးထားတဲ့စာလံ3စနစ်ကိုခုတ်ပြီးတော့ပြန်ပြီးဖော်ပြထားတာဖြစ်ပါတယ်။ဒီညောင်ဘုရားသခင်ရဲ့ခွင့်လွှတ်ခြင်းဒါဝိဒ်ကရတဲ့အကြောင်းပြောပါတယ်။ဒါဝိဒ်ကသူ့ဖြောင့်မတ်ခြင်းခွင့်လွှတ်ခြင်းရတာကသူကောင်းလို့လား။ဒါမှမဟုတ်သူ့ဘုရားပေါ်မှာရမ်းယုံတက်လို့ဒါမှမဟုတ်သူ့ဘုရားပေါ်မှာပြုလုပ်ထားတဲ့အရာတွေကောင်းလို့ဒါမှမဟုတ်သူ့ဘုရားအတွက်ဟိုယက်တီပေးခဲ့တာတွေများလို့သူကခွင့်လွှတ်ခြင်းရတာလားလုံးဝမဟုတ်ပါဘူး။နော်တကယ်တမ်းနိုင်ရှင်ကြည့်မယ်ဆိုရင်ယဒါဝိလုတ်တဲ့အပြစ်နဲ့ရှောလုလုတ်တဲ့အပြစ်နိုင်ရှင်ကြည့်မယ်ဆိုရင်ရှောလုထက်ဒါဝိဟာပိုပြီးဆိုးပါတယ်ဒါပေမဲ့လည်းဒါဝိကဖျားစီရခွင့်လွှတ်ခြင်းရတာဘာကြောင့်လဲဆိုတော့ तू ခြေကွဲသောခြေမှွှတ်သောနှလုံးသားနဲ့နှောင်သားရလို့ဖျားသခင်သူ့ကိုခွင့်လွှတ်ပေးလိုက်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့ချင်းကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းရဲ့အခြေခံဟာဘုရားသခင်စီကနေလာတဲ့ခွင့်လွှတ်ခြင်းကနေလာတဲ့အကြောင်းအရာဖြစ်ပြီးတော့အဲ့ဒီခွင့်လွှတ်ခြင်းမရတဲ့ရွေးကျွန်တော်တို့ဖြောင့်မတ်ခြင်းပဲတော့မှမရနိုင်ဘူးအဲ့တော့ကျွန်တော်တို့အနေနဲ့ဖြောင့်မတ်ခြင်းရဖို့ဆိုတာသူ့ရဲ့အခြေခံဖြစ်တဲ့ယေရှုခရစ်ကိုယုံကြည်ဖို့တာလည်းဖြစ်ပါတယ်အဲ့တော့ယေရှုခရစ်ရဲ့အသေးခံခြင်းညင်းဆဲခံခြင်းအသွေးတွေးတော်ဆွန်းခြင်းဒီအရာတွေကိုတင့်ရဲ့အချင်းတင့်ရဲ့အလူတင့်ရဲ့ကောင်းမှုကုသိုလ်နဲ့ဝယ်လို့ရပါမလားเนาะတင်ပေးတဲ့ဆယ်ဖို့စဖို့ဆယ်ဖို့နှစ်ဖို့ဆယ်ဖို့သုံးဖို့တွေနဲ့တင်လွတ်လိုက်တဲ့အာသာသနာလွတ်လိုက်တဲ့ငွေကြေးတွေနဲ့ဘုရားသခင်အသေးခံဖို့အတွက်လေဝါကတိုင်းမှာအသေးခံတဲ့အရာတွေတင်ဝယ်လို့ရနိုင်ပါမလားတင်လဲလို့ရနိုင်ပါမလားလဲလို့မရဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကျင့်တော့အကျင့်ကျွန်တော်တို့လုပ်တော့အရာတွေအားလုံးဟာယေရှုခရစ်သာမရှိဘူးဆိုတာအချင်းနည်းဖြစ်တယ်ယေရှုခရစ်ကျွန်တော်တို့အတွက်လုပ်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့ဟာဖြောင့်မတ်တော်သူလို့ခေါ်ခံရနိုင်ခြင်းဖြစ်ပါတယ်ဆိုတော့ပြောပြခြင်းပါတယ်ဗုဒ္ဓဟူးနေ့တွားကြပါစို့ယုံကြည်နားထောင်ခြင်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အခါအလောဆိုတာဘုရားသခင်ကိုယုံကြည်လိုက်ပါယုံကြည်လိုက်ပါကျွန်တော်တို့ပြောတတ်ပါတယ်ယုံကြည်ခြင်းဆိုတာတော့တည့်တည့်မရှိဘဲနဲ့လူတစ်ယောက်ကိုယုံကြည်လို့တစ်ခုခုကိုယုံကြည်ခိုင်းဖို့အတွက်ကျွန်တော်တို့ခိုင်းလို့မရပါဘူးကျမ်းစာထဲမှာကြမ်းနာခြင်းအဖြစ်ယုံကြည်ခြင်းလာတယ်လို့ရေးထားပါတယ်ဆိုတော့ကြမ်းနာခြင်းဆိုတာနှုတ်ကပတ်တရားတော်ကိုကြားတဲ့အတွက်ကြောင့်သူ့မှာတည်တည်ရတာလည်းဖြစ်ပါတယ်ယုံကြည်သူတွေရဲ့အသက်တာကိုကြည့်ပြီးတော့လူတွေကပြောင်းလဲမှာဖြစ်ပါဥပမာအပြင်ကျွန်တော်ရက်ွက်မှာလူတယောက်ကဆိုးပြီးတော့အရက်တွေမူတောက်ပြီးတော့အမြဲတမ်းမူယူလဲနေတဲ့လူတယောက်ဟာခရစ်တော်ကိုယားသွားပြီးတော့သူ့အသက်တာပြောင်းလဲတာကိုလူတယောက်ယောက်ကတွေ့ပြီဆိုရင်အဲ့ဒါကို तू တွေ့တဲ့အတွက်ကြောင့်အာဒါဟာသူ့အတွက်တည်တည်ဖြစ်တယ်တည်တည်ဖြစ်တဲ့အတွက်ကြောင့် तू ကယုံကြည်လာနိုင်တယ်ဆိုတော့
ตะคู่ๆยงจีพุโซอัตเตติชีเดอุบมาอาเพียงดาวิหากอลเลกโกไต่ดอมเมโซเรอะคามาตูเซ็งขอไล่เดอะเฉิงมาตูมาตะติตะคู่มาไม่ใช่เบเนตูอากอลเลกโกไนเมลอตะลุยงจีเนรามะหุบาตูยงจีไล่เดอะจาวิงกาตูมาอโจเนอจาวตูมาอตุ่ยจงนี่ตอเทมาพะยาทะคินตูเนตูชีเดอะจาวตูมาอตุ่ยจงนี่อะหมายกะนี่ตูอะเนเนเตียาผิดไหนเนโซราตูอะเนเนยงจีดาผิดบาเล ဒါပေမဲ့သူတကယ်တမ်းနိုင်မြန်မာနေဆိုတော့မသိသေးဘူးဒါပေမဲ့လည်းသူအနေနဲ့သူအတွေ့အကြုံရဖျားတူတည်ပြီးသားဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေအနေနဲ့ပတ်ဝန်းကျင်မှာတမန်ကျမ်းစာထဲမှာရှိတဲ့တက်တွေအများကြီးရှိတယ်ကျွန်တော်တို့ကိုတွေ့လဲတက်တွေရှိနိုင်တယ်ပတ်ဝန်းကျင်မှာယုံကြည်သူတယောက်ရောက်ရဲ့တက်တွေအားဖြင့်အသက်သာအားဖြင့်တက်တွေလည်းဖြစ်နိုင်တယ်ဒါတွေအကုန်လုံးက
ပါတဲ့အရာဖြစ်ပါတယ်ဒါပေမဲ့ဒီနာခံခြင်းတီးတန့်ကလူတယောက်ကိုကယ်တင်နေတာမဟုတ်ဘူးဆိုတာကျွန်တော်တို့အနေနဲ့တီးတန့်တဲ့အရာတစ်ခုဖြစ်ပါတယ်ဂလာတိခံခြင်းနဲ့အငယ်20ထဲမှာဘယ်လိုရေးထားတယ်လဲဆိုတော့ကျွန်တော်တို့ခုနကကျွန်တော်အသင် memory verse ဖြစ်ပါတယ်ငါဒီခရစ်တော်နဲ့တူလက်ဝါးကားတိုင်းမှာအသေးခံပြီသို့တော်လည်းအသက်ရှင်သည်ထို့လို့ဆိုတော့ငါဒီကိုယ်တိုင်မရှင်ယေရှုခရစ်ဒီငါ၌ရှင်တော်မူ၏ ကိုခန္ဓာနဲ့ယခုငါရှင်တော့အသက်ဒီဘုရားသခင်ကြီးတားတော်ကိုယုံကြည်တော့အားဖြင့်တည်၏တားတော်ဒီငါ့ကိုချီး၍ငါအဖို့ကိုကိုကိုဆွံ့တော်မူ၏ဆိုတဲ့ဒီယုံကြည်ချက်မှာတခါတည်းတွန်တွဲတဲ့အရာတွေမြောက်များစွာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့ဒီတွန်တွဲတဲ့အရာထဲမှာဥပမာအနေနဲ့ဥပု္ပ္ပစာပြသင်ခန်းစာပေးထားတာအာဗြဟံရဲ့အသက်တာကိုတွေ့ရပါတယ်အာဗြဟံအသက်တာမှာဆိုရင်ယုံကြည်ခြင်းသ
လုံးဝအငင်းလုံးမရတဲ့အကြောင်းအရာတစ်ခုရှိပါတယ်။အားဖြင့်အနေနဲ့ဘုရားသခင်သူပြတ်လက်တန်တော်ဒေတာသွားပါလို့လို့ပြောနေမှာအားဖြင့်ငါယုံကြည်တယ်ဘုရားယုံကြည်တယ်ဆိုပြီးတော့သူမသွားဘူးဆိုရင်သူယုံကြည်တယ်ဆိုတဲ့အရာကယုံကြည်ခြင်းဖြစ်ပါမလား။မိတ်ဆွေရောဒီကနေ့ဘုရားသခင်ယုံကြည်တယ်ယုံကြည်တယ်ပြောပြီးတင့်တက်တာမှာအဲ့ဒီယုံကြည်ခြင်းအတိမရှိဘူးဆိုရင်ယေအဲ့ဒီယုံကြည်ခြင်းကယ
zaga adali wongkai wongkai me dabe turu ye piu mo chen chan turu ye plan di turu ye amu ro atwe kasine de ha re da ma mho yin amu ro ma pa win ne nong tha re turu ye atet shin ni thai mu re turu pyo pong sa so pong la pong ni pong de ga tage be khrit do jwa la phu atwe tage be ni de lo yong chi de atet ta me turu ma tage shi ya la tin ma yo a ra re shi ya la la so yin tin pa sat ne be yong chi ni da la tin ma shi de yong chi chin ga oh ayet ta khwet law go taung ma ma phet nai law aw no tin yong chi chin pyo ni da la kaung kin twa me so pi lo ay yong chi chin ga se lei ayet 4 taung ma da ma mo tu mya ma kaung chang pyo de ta khon na khon pyo de aya taung ma phet aw ko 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 no ay yong chi chin ga ma blou pi nai me so ay yong chi chin ga blou khai ma mo shi de le so lo chuno na na taung go chuno a da le yo sin chin bo ayan ye chi ya phet de kaung kin nai ngan twa me yong chi chin belo yong chi chin myo phet tin le a bi han ga tu ye zati go swon pi lo twa de nya ma action la da la yong chi chin ya la le na khu sa lo ma don twae pi la ni de so twae ya ba de a de chaung action ga tamin da ga that yu da mo ba tu ga ta kha de don twae pi la da phet ba de no yi go tin bo sao khai de chin ma tin bo sao lai chin ha tu action go ti tan tu lou pya ni da mo ba tu မိုးရွာမယ်ဆိုတော့တကယ်ယုံကြည်လို့သူကတခါတည်းလှုပ်လိုက်တာဖြစ်ပါတယ်။ဒီအရေးဒီသဘောတရားကိုကျွန်တော်တို့မသိတဲ့၍ကျွန်တော်တို့ယုံကြည်ခြင်းကိုကျွန်တော်တီးတန့်တစ်ခုအနေနဲ့အမြဲတမ်းဖယ်တတ်တာဖြစ်ပါတယ်။အဲ့ဒီအရာကိုကျွန်တော်ဖမ်းမိဖို့လိုအပ်ပါတယ်။ကပောက်ကျန်ခိုင်းစင်ကငငါးနဲ့၆ကိုကြည့်မယ်ဆိုရင်အာပြဟံရဲ့တုံ့ပြန်ချက်ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဘုရားသခ
ပြီးတော့ပြသလို့ပဲတင်ပြန်ပြီးတုံ့ပြန်လိုက်ခြင်းဟာအဲ့ဒီနာခံတတ်တော်ယုံကြည်ခြင်းရှိနေခြင်းရဲ့သင်္ကေတတစ်ခုဖြစ်ပါတယ်နောက်တစ်ခုကဘုရားသခင်ကဒီပြို့မှုဒီအကျင့်အကြံဟာဘုရားသခင်ကိုဝမ်းနည်းစေတယ်ဆိုသင်သိလိုက်တာနဲ့ဒါတမင်တကာတင်မလုတော့ခြင်းဟာ အဲ့ဒီအရာဟာဘုရားသခင်ကိုယုံကြည်ခြင်းမိပါတယ်နံပါတ်3မှာဆိုရင်အဲ့ဒီယုံကြည်ခြင်းတင့်မှာရှိမယ်ဆိုရင်တင့်တက်တာတစ်ခုလုံးကိုဘုရားသခင်ရဲ့တုတ်ထိပ်ခြင်းခံရပြီးအသက်တာပြောင်းလဲလာတာတွေ့ရပါတယ်
ဒါရီယာယုံကြည်ခြင်းရဲ့အတိအပွင့်တွေဒါမှမဟုတ်ရင်နာခံခြင်းပါတယ်ယုံကြည်ခြင်းတွေဖြစ်ပါတယ်အဲ့လိုပြောပြခြင်းပါတယ်အဲ့တော့ယုံကြည်ခြင်းကကျွန်တော်တို့ကိုမကယ်တင်ပေမဲ့ကယ်တင်ခြင်းရဖို့အတွက်ယုံကြည်ခြင်းလိဟင်လို့မရပါဘူးယုံကြည်ခြင်းမပါရင်ဘုရားသခင်စိတ်တော်ကျွန်တော်တို့တွေးလို့မရဘူးဆိုတာဟေဘရဲခရင်စာသင်ငယ် 6ထဲမှာရေးထားတာတွေ့ရပါတယ်ပြီးတော့ယုံကြည်ခြင်းနဲ့ပတ်သက်ပြီးဆိုရင်ကျွန်တော်တခုပြောပြချင်တာကယောဟန်ခန်းကြီး3အငယ်14:9ကိုဖတ်ပြချင်ပါတယ်14:9ထဲမှာမောရှိဒီလောတောနိုင်မွေကိုမြောက်ထားတကယ်လို့လူသားဒီမြောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းတို့မရထာဝရအသက်ကိုရမည်အကြောင်းသည်ဆိုပြီးရေးထားပါတယ်ဒီနေရာမှာမောရှိကတောထဲမှာဒီအရာပြုလုပ်ခြင်းအချိန်
ပေါ့လေကြီးပဲနေတိုင်းစားတဲ့ခါကျတော့အရန်စိတ်ဆိုးပြီးတော့အေဂျစ်ပြည်မှာရှိတဲ့တခွာသီးတွေနန်းနန်းကျက်သွန်တွေငါးတွေဒါတွေကိုတောင်းတပြီးတော့ငိုပါတော့တယ်အဲ့ဒီအချိန်မှာသူတို့အဲ့လိုတစ်ချိန်လုံးပူညံပူညံမောရှိကိုမကျေနပ်တာတွေအများကြီးရှိလာတဲ့အခါမှာဘုရားသခင်ကသူတို့ကိုကာကွယ်ပေးခြင်းကနေရပ်တန့်တော်တာဖြစ်ပါတယ်မိတ်ဆွေရဲ့တက်တာမှာခါအားလျော်ဆိုကျွန်တော်တို့ဘော်ရာကျောင်းနေတဲ
ဒီနေ့ကျွန်တော်တို့ရဲ့ရရှိထားတဲ့ဂျေဇူးဖျားသခင်ရဲ့ကောင်းကြီးနဲ့မယောင်ရဲတဲ့အချိန်တွေမှာကောင်းကြီးတွေပြန်ပြီးတော့ပိတ်သက်တာမျိုးရှိတတ်ပါတယ်အခါအားလို့ဆိုဒီအရာကိုကျွန်တော်တို့မိသားစုတွေမှာမဖြစ်မိဖို့အတွက်အများရန်တတိထားမှာဖြစ်တယ်ဖျားပေးသမျှနဲ့ကျွန်တော်တို့ယောင်ရဲပြီးဖျားရဲ့ဂုဏ်တော်ကိုချီးမွမ်းရမှာဖြစ်ပါတယ်ဒီလူတွေကဒီလိုဖြစ်လာတဲ့အခါမှာဖျားသခင်သူ
มีมวยลาไปแล้วตัวเป้าเลยสัวตัวยาวอ่ะอาศัยเต้นนี่ได้เฉยมามอชีกูตัวเต้าปานได้เฉยมาตัวพยายามเปลี่ยนเต้าปานได้เฉยมาพยายามกินมอชีมาเปลี่ยนไปดีดูเรื่องเงาเต้าปานได้ตัวเจ้าเนี่ยเจ้าหวามวยกูดูปอมาเต้นท้าบาลูเปลี่ยนรับเปลี่ยนไปสูรุระก็รอตัวเช่นเดียวกับตัวเรือกูลาที่ใครเดมวยเรือกาวเรือกูย้ายตับปีรอมวยกูเล่นเนี่ยมามากันนะตีปีต่อเลยจนเล่นเนี่ยมากันตัวลีเนี่ยกลอบปีรอจนเราลุ่มเปียดมีมิวเซียจนเรากลอบปีรอเราได
ကြည့်လိုက်ရုံပဲကြည့်ရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာအအောင်စရာကောင်းတာဤဒီလာလူမျိုးတွေဘယ်လောက်ထိကောင်းမှသလဲဆိုတော့အဲ့ဒီမွေကိုကြည့်တဲ့လူတွေဟာပျောက်တယ်ဆိုတာတက်တယ်ရှိနေပါရဲ့နဲ့နော်သူတို့အဲ့ဒီမွေကိုမကြည့်ချင်ဘူးတချို့ကအဲ့ဒီမှာအတိုင်းပဲတည်ခံလိုက်တာဖြစ်ပါတယ်အလောက်ထိနော်ယုံကြည်ခြင်းကနေတခါတည်းအခြေခံပြီးတဲ့ကယ်တင်ခြင်းကိုပေးတဲ့အဲ့ဒီမွေခရစ်တ
ကျွန်တော်တို့ကအပြစ်ရှိတဲ့လူကဲတို့ဖြစ်တဲ့အတွက်ကြောင့်သူဟာအပြစ်ရှိတဲ့လူကဲတို့ဖြစ်တဲ့အတွက်ကြောင့်မွေဘုံဆောင်ထားခြင်းဖြစ်တယ်အဲ့ဒီအရာကိုကြည့်လိုက်ရုံနဲ့ကဲတင်ခြင်းရနိုင်ရဲ့ဒါနဲ့လုံးဝကောင်းလေးတစ်ချက်တောင်မလဲခြင်းပြီးမလဲခြင်းဘဲနဲ့အတေခံတဲ့လူတောင်မှရှိတယ်အဲ့ဩဇာရတို့ကောင်းတဲ့လူတွေရဲ့ကောင်းမှချက်ကိုကြည့်မယ်ဆိုရင်ထိုနည်းတော့ကျွန်တ
ရှိနိုင်တယ်ဒီအတွက်ကြောင့်ဘလောက်ဝမ်းနေစရာကောင်းကျွန်တော်တို့ဘလောက်ခေါင်းမာတယ်လဲခေါင်းလေးတစ်ချက်လက်ယုံလေးနဲ့နော်ကဲတင်ချင်းရနိုင်မယ်အချက်တွေမျိုးများစွာရှိတယ်ဆိုတာပြောပြချင်းပါတယ်ပြီးတော့တစ်ချက်ထဲမှာပဲဖျားသခင်ရဲ့စကားကိုမယုံကြည်လို့ကျွန်တော်တို့တက်တာမဘုံတင်ရှားစရာဖို့ဒါမှမဟုတ်နမိတ်လက္ခဏာမျိုးများစွာကျွန်တော်တို့မခံစားလိုက်ရတဲ့အချိန်တွေများစွာရှိတယ်ဖျားသခင်ကဒီ
ကျွန်တော်တို့ကအကောင်ကြီးကြီးတွေဖြစ်တဲ့သူတို့အတွက်ကျွန်တော်ကဂျိုင်းကောင်လောက်ပဲရှိတယ်သူတို့ရဲ့စပစ်နဲ့တနွေဟာဆိုရင်လူနှစ်ယောက်ထမ်းရတယ်သူတို့အကောင်ကြီးကြီးကျွန်တော်ဘယ်လုံးမှနိုင်မှာမဟုတ်ဘူးလို့မယုံကြည်တဲ့အတွက်ကြောင့်ဖခင်ကကြည့်တော့ကနိုင်ရမယ်သူတို့ကိုပေးမယ်လို့ပြောထားတဲ့နေရာမနိုင်ဘူးလို့ရုံကြည်တယ်နိုင်ရောက်ကတော့နိုင်ကိုနိုင်ရမယ်လို့ပြောပါတယ်အဲ့တွ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
มันมีญาติอะไรเฉยๆไม่ยุ่งจริงหรือมันมีละญาติอะไรเนี่ยณีบีแล้วไม่สวยนี่เนี่ยเปลี่ยนเส้นซาชีว่าดีกรณีก็สาบิโรยุ่งจริงพูดด้วยมิมิกูกูมิมิพยายามมาเปลี่ยนไปสักกับบาโลจนเนี่ยอาปิเช่นมาเลยไอ้ตัวจังยุ่งจริงหน้าท้องจริงส่วนเรื่องเส้นเนี่ยปัตตาบิโรเปลี่ยนเช่นนั้นเอาส่งเปลี่ยนเช่นนั้นเครียดมันเนี่ยส่วนจนเรายุ่งจริงจริงจนเราเนี่ยอาเจเน แอคชั่นเนี่ยด้วยล่ะเนี่ยยงจีเช่นจันโรมาชิยามาพิเดสุระจันโรแอคชั่นอเมริกันปาลายาเมจันโรยงจีเช่มาลูกจันโรเปียวเปียเช่มาเลยนอกจากเดอะบรีนี่มายงจีเช่นดีอพยพกูอาปีตลาสุระกาวเซนพิบาร์เลยกลาดิโอวาราสักคันจีเนี่ยเงี้ยเซคงอันนี้จันโรพับเปียเช่มาอารมณ์พับเปียเช่มาเลยครีดอาพินพิมายาดูยาวเชิงอ่ะงานเราดีจูซาเลเป็นอพยพเทนชาดูพิเดรีมันเลย คริสต์ดอดีอพยพเดียกูพิสูจน์ดอดูพิเดลอทรมพิเนียอ่ะเจ้ากังอาพิวพิเดลอายากูนอกจากงาตีสาวพิเนียกูอพยพสิ่งดีกูกูเทนชาสวาพิยาอีทรมาดับงาดีพยาธิเขนเนสัยดออายาในแต่เชื่อมีเจ้าปิญญาเดียเนสัยดออายาในปิญญาเดียอาพิเนตีเลียนเนียอีอันเงี้ยนั่นเสร็จมาพยาธิเขนเจสุรากูงามาเป้ปิญญาเดียกูอามีพิวย์ เพียงไม่ยาเรียวยาวในเรื่องคริสต์ดอดีอเชนีเตคานอมูบีสูบีทาร์นี่มันเงี้ยสักคนแต่มาเพียงไม่ยาวพอด้วยลูโจซาลุยายินสุดเอสก้าเนาะดูอ่ะปอลูกาลูที่เอาเพียงมาเช่นแต่ยงจีเช่นแต่ในลูเรลูพิอร์เรอคามาดีแต่ชาลูเรียปอลูกอัตเทนเรียลอ่ะพี่ป่ะเบลูเทนเลยส์ว่าขมยาลูไรดอลูเรียอพยพด้วยจูลุนดอมาเบ คำยากาลูเรียอพยพจูลุนผู้อาเปรันเนี่ยดูดูแบบพี่เดลูเจงอะบ้ามาโมบุลุนเนี่ยพี่อะไรเดสูเรสูสเวชพี่บาร์เดแต่แบบเนี่ยปอลูพี่เช่นเนี่ยลูที่อพยพลูเช่นเนี่ยสายเนี่ยอายากูแต่บ้ามิวดาริกาพยาธิเขียนสีมาเนาะพี่ยงจีเช่นตะคูเทนเนี่ยตาพี่เอามาอยากรู้ยาเดสูรอดีลูเรียก็เป็นยังมาไล่ดอกุสูรอดีลูเรียอพยพจูลุนขึ้น ปอลูกับปีนี่เดี๋ยวลูกแต่ชั่วลูเรียเทน่าพี่เดี๋ยวปอลูกับดีเดบอกูพี่อารามโมบูลูกคุณอ่างเงี้ยสักคนน่าสงมาทุ่มมาพี่เนี่ยยาลูกพี่อาราพี่เดี๋ยวสูรุรากันหรอลูที่เอาก็พี่ไม่อยากรู้ยาวบีลูกตูพี่อะไรเดี๋ยวเฉยมาตูพี่เช่นเนี่ยเจ้าวิญญาณอ่างเงี้ยนั่นเสร็จเทมางานดีครีดอนเนี่ยตูเลวากันไรมาตีคามีตีบีลูกตูพี่อาราพี่เดี๋ยวพี่ยานายตีบีลูกพี่อาราพี่ปีรอโน้ตอะไรอาทิตย์เช่นเดียลูกพี่อาราพี่เดี๋ยวเฉ
လူကလူတစ်ဖြစ်တယ်လို့ပြောနေခြင်းဖြစ်တယ်ငါတို့တော်လဲငါအသက်ရှင်သည်ထိုးထိုးဆော်ဆော်ကိုယ်တိုင်မရှင်ယေရှုခရစ်ကြီးငါနဲ့ရှင်တော်မူပြီးတော့ပြောတယ်ဘောပြောချင်တာလူတယောက်ဖြောင့်မခြင်းယုံကြည်ခြင်းမဖြောင့်မခြင်းရပြီဆိုရင်အဲ့ဒီလူကဇာတိတဘောကတည်သွားပြီးတော့ယေရှုခရစ်ကရှင်တန်လာတယ်လို့ရှင်ပေါလုကပြောနေခြင်းဖြစ်တယ်ပြောချင်တာရှင်ပေါလုပြောတဲ့ယုံကြည်ခြင်းဟာအကျင့်တွဲနေတဲ
အပြင်ကလူတွေကဒါလဲဝေဖန်တဲ့နေရာမှာမားနေချင်းဒါလဲဖြစ်ပါတယ်လို့ပြောပြချင်ပါတယ်အဲ့ဘက်ခန်းကြီးနဲ့အငယ်ရှင်းနဲ့ကိုးနဲ့တဆယ်ကိုကြည့်တဲ့ခါကျရှင်းနဲ့ကိုးတွေမှာယုံကြည်သောအားဖြင့်ဂျေဇုတော်ကြောင့်ကယ်တင်ခြင်းရမယ်လို့ရေးထားပြီးတော့နောက်ဆုံးအငယ်တဆယ်ထဲမှာအကျင့်အဲ့ဒီယုံကြည်ခြင်းကကောင်းသောအကျင့်ကိုဦးတည်ပေးတယ်ဆိုတဲ့အကြောင်းရေးထားပါတယ် လူတွေကအဲ့ဒီတဆယ်ကိုမဖတ်ဘဲပေါ်ပိုင်းကိုဖတ်ပြီးတော့ကောင်းသောအကျင့်အကြောင်းသူတို့မပြောချင်ပါဘူးအဲ့ဒီနေရာမှာကျွန်တော်တို့အနေနဲ့အမြဲတမ်းသတိထားဖို့ကဖရာသခင်ရဲ့ဖရာသခင်ဆီကလာတဲ့ယုံကြည်ခြင်းကကျွန်တော်တို့ကိုအပြစ်ပြုတ်ဖို့လုံးဝအားမပေးဘဲနဲ့အပြစ်ထဲမှာသေဖို့အပြစ်ကိုနောက်တစ်ခါမကျွလွန်တော့ဖို့ကျွန်တော်တို့ပြောနေခြင်းဖြစ်ပါတယ်အပြစ်တရားဟာသေသွားဖို့အတွက်ပ
ဖြစ်တယ်ဆိုတာပြောပြခြင်းနဲ့တိပေခန်းကြီးနှစ်အငယ်16မှာလူလွတ်ဖြစ်တော်လေလွတ်ချင်းအကြောင်းဖြင့်မကောင်းသောအမှုကိုတို့ကိုဖုံးအုပ်တော်သူကဲ့သို့မကျင့်ဘုရားသခင်ကြောင့်ကဲ့သို့ကျင့်နေကြလောလွတ်ချင်းရပေမဲ့မကောင်းတာမလွတ်ရဘူးလို့သူပြောနေတာဖြစ်ပါတယ် ယောမသောငယ်ရှိကိုဖျက်ပြခြင်းပါတယ်။ကောင်းသောအကျိုးရှိစေခြင်းကမကောင်းသောအချင်းကိုကျင့်ကြကုန်အားဟုလူတို့တို့ဒီငါတို့ကိုကဲရဲ့လေငါတို့စကားကိုပြန်ပြောစီတဲ့အတိုင်းစိုးအုံးပြီလို့ထိုတို့ဆိုတော့သူတို့ဒီကိုအပြစ်ဒဏ်ကိုခံထိုက်ကြဤဆိုပြီးရေးထားပါတယ်။ဆက်လက်ပြီးတော့အငယ်37မှာတို့ဖြစ်လျင် ယုံကြည်ခြင်းအပြင်ငါတို့ဒီပြည့်ညက်တရားကိုပယ်ကြသလိုအလင်းမပယ်သာ၍တည်စေ၏လို့ဒီညမှာလည်း
Kaunde achengu, chenyame achang sepiro apita to yabare, a kanji chow ange tin anima, turumane, a vero pioyami, ni jesu do puamia se ching, a pit the yagu, chingwe, neyami lo, turumane ya, a pit the yama, sute do the rodi, to the yana, a vero shenya omi ni, so be a pit the yama, the re achang, makaunde yama, lo yarome achang, ange seng ama, belu tapiro yita the less or so no pili a vero ni ngaro di pinya the yala. เจซูตะยาเล่นไหนရှိတော့ကြောင့်ဒူးစရိုက်ကိုပြုတ်ရမည်လို့ထိုးတော့မပြုတ်ရဆိုပြီးတော့ကျွန်တော်တို့အားပေးထားတို့ရပါတယ်နောက်ဆုံးအနေနဲ့ဂလာတိအခန်းအခန်းကြီး9အငယ်7ကိုဖတ်မယ်ဆိုရင်ညစ်ကိုယ်တို့တင်းတို့ဒီလွတ်ချင်းအခွင့်ကိုရသောသူဖြစ်ကြ၏ထို့တို့တော်လည်းဇာတိပကတိအားအခွင့်ကိုပေး၍ထိုးလွတ်ချင်းကိုမတုံးကြနဲ့အချင်းချင်းချစ်၍အမှုချင်းကိုဆောင်ရွက်ကြလို့ဆိုပြီးတော့ ရေးထားပါတယ်ဆိုတော့ကျွန်တော်တို့ပြန်ပြီးတော့ဆုံးသက်ကြည့်မယ်ဆိုရင်လူဟာယုံကြည်ခြင်းအဖြစ်သာလင်ဖြောက်မှတ်ရတော့ရောက်တာဖြစ်ပါတယ်အဲ့ဒီယုံကြည်ခြင်းကတော့အရင်အမြစ်ကတော့ခရစ်တော်အသေးခံခြင်းကိုယုံကြည်ခြင်းကိုပြောတာဖြစ်ပါတယ်အဲ့ဒီယုံကြည်ခြင်းကဘုရားသခင်ဆရာလာတဲ့ဆုလက်ဆောင်တည်တံ့တာလင်ဖြစ်ပါတယ်ပြီးတော့စစ်မှန်သောယုံကြည်ခြင်းရှိပြီဆိုရင်အဲ့ဒီလူရဲ့အသက်
ကျွန်တော်အနေနဲ့ပြောပြခြင်းပါတယ်နောက်ဆုံးတစ်ခုအနေနဲ့မာချင်တာကတော့ကျွန်တော်တို့ဟာเนาะဥပမာအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ဟာဆိုရင်เนาะအကျွေးအများကြီးရှိတဲ့လူဖြစ်ပါတယ်ကျွန်တော်တို့ဖခင်ကအဲ့ဒီအကျွေးတွေအကုန်လုံးเนาะကျွန်တော်တို့အတွက်ဆက်ပေးလိုက်ပြီးဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာအကျွေးမရှိတော့တဲ့လူဖြစ်ပါတယ်ဒါပေမဲ့တစ်ခုရှိတာကတော့ကျွန်တော
ပြန်ပြီးတော့နေစင်နဲ့မြပြန်ပြီးတော့ချင်းကတိုးဝင်ရမှာဖြစ်ပါတယ်အဲ့ဒီယုံကြည်ခြင်းအားဖြင့်သာလျှင်ဖြောင့်မတ်ရတော့ရောက်မှာဖြစ်ပါတယ်ငါရဲ့ဖြောင့်မတ်တော်သူဒီခုနှစ်ကြိမ်လဲတော်လဲခုနှစ်ကြိမ်ထားမယ်လို့ဂတိတော်ရှိပါတယ်အဲ့ဒီဂတိကတော့ဘာကိုပြောချင်တယ်လဲဆိုတော့မဖြောင့်မတ်တော်သူတွေဟာတစ်ကြိမ်လဲပြီးရင်သူတို့တွေပြန်ထဖို့တောင်းမကြိုးစားတော့ပါဘူးလဲတဲ့နေရာမ
ตรุเปลี่ยนปีถลาบาระถลาตอญาแล้วเวอาเนะเดตะจองเปลี่ยนแลตะบาระดาใบแม้ถลาเรเปลี่ยนปิ๊ดตองปานเนี่ยพะย้าสีโอเปลี่ยนตองปานเนี่ยตะจองตรุเปลี่ยนถลาနိုင်တယ်เปลี่ยนถลาနိုင်တဲ့จองปฐมกะฉีลันตะลันนะลันลายเนี่ยเปลี่ยนแลตัวละဖြစ်တယ်နောက်ကနောက်ကြတော့သူ 쿨르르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 르
ဒီနေ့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 ဒ